ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له وأشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا وسندنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وبارك وسلم تسليما كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الذين آمنوا اتقوا الله وذروا ما بقي من الربا إن كنتم مؤمنين فإن لم تفعلوا فأذنوا بحرب من الله ورسوله وإن تبتم فلكم رؤوس أموالكم لا تظلمون ولا تظلمون آمنت بالله صدق الله مولانا العظيم وصدق رسوله النبي الكريم ونحن على ذلك من الشاهدين والشاكرين والحمد لله رب العالمين दुनिया लोका मां लूजे लो फिला बीरे न पाई मां दी दुनिया लोका मां अत सबो टको अत शेबो टको मिमी बवा को याटी वो टको दुनिया लोका मां साबो तौफो सुरा लो अट साबो तौफो टका सीबो शाबो ले लो अट एरा जो इस्लाम तादना का सीबो शारा को एरा को फरस्ट ये नाउ मा फरस्ट कूलो तमन में सल्लल्लाहु अलैहि वसल्लम का अमेशी गए फरीज़ा तुम बादल फरीज़ा हलाल शाफी जेंगा फरस्ट ये नाउ मा फरस्ट कूलो तमन में सल्लल्लाहु अलैहि वसल्लम का अमेशी था रजा सीबो शारा काउने अलोशते ताउ तमन में सल्लल्लाहु अलैहि वसल्लम का अमेशी दे अल यदुल उलिया खैरुम मिन अल यदिस सुफला अपोगा लका औका लथा पू काउन अपोगा लका औका लथा पू काउने सूरत बो अपोगा पीरे ल काने ल hlure ल एरी hlure लका यूरे लथे पू काउने लु प्यो को hlure दु ताने दु फिर या hlू बो तान बो सूरा का को मा पसन ngwe che shi ya shi bo सूरा का सीबो शा बो लो रजा इस्लाम का सीबो शा खाइन मशाने लो म प्यो था सीबो शा बास सीबो शारा को टाइटोन था तमन में सल्लल्लाहु अलैहि वसल्लम का बलाउ थी टाइटोन था ले सो तमनो अमेशी दे वे टोरे मा त्वा बी दो ठिन ख्वे बी दो एरी ठिन जी को पखों पो मा टिन बी दो ला बी दो झे रे मा त्वा याउं ला दी तू म्या शी मा लप छन बी टाउं दा था पो काउं दे लो तमन में सल्लल्लाहु अलैहि वसल्लम का अमेशी दे बुखारी है हदीस पे तू म्या शी मा त्वा टाउं पे जिन पे में म पे जिन म पे बु मिन मिन ठिन ख्वे बी दो याउं लो शिन दो या में सो तमन में सल्लल्लाहु अलैहि वसल्लम का अमेशी था ए जो तमन में सल्लल्लाहु अलैहि वसल्लम शेमा अबू दाऊद मा दी हदीस ना था लु त्यो ला बी टाउं दो तमन तो सही सो गए तो सही सो बी दो तू मा बाशी ले सो तू को मे बी दो तू मा शी रे हा को जुला खाइन ने तू मा मा ख्वक खेले तलों शी दे साउंड बाइन शी दे तमन में सल्लल्लाहु अलैहि वसल्लम का एरी ख्वक को लेलान टिन बी दो याउं ने साहबा रे को बदू वे मले तयाव का दिरहम दब्या ने तमनो ठप बी मे दे बदू आ दी ठप पो बी पे मले पो पे दे तू को तमन में सल्लल्लाहु अलैहि वसल्लम याउं लाइट दे जो दिरहम दब्या तू को पे दे दा मे ऐन अट्वट को तौ नाउ दब्या ने प्यो दे पौ सिन ये ठेका दी तान त्वा वे ला देပြီးတော့တမန်တော်ဆလလာလဟ်အလัยဟိဝါစလမ်ကိုယ်တိုင်မိမိလက်နဲ့အဲ့ဒီပေါက်စိန်မှာလက်ကင်ကိုတမန်တော်ကိုယ်တိုင်တစ်သားလက်ကင်ကိုထည့်ပေးတယ်။တော့သူ့ကိုပြောတော့သွားနှစ်ပတ်လောက်မင်းကိုမတွေ့ချင်ဘူး။ဒါနဲ့စီးပွားရှာသွား။သဘောကထင်းသွားခွေအလုတ်လို့ဆိုအဲ့ဒီနောက်မှာသူလာတဲ့ခါကျတော့ငွေတွေအတပြားတွေအများကြီးသူရပြီးတော့မှလာတယ်။တမန်တော်ဆလလာလဟ်အလัยဟိဝါစလမ်ကျွန်တော်တို့ဟာဒီသ်တွေမှာတွေ့ရင်တမန်တော်ဆလလာလဟ်အလัยဟိဝါစလမ်တောင်းစားတာကိုမကြိုက်ဘူး။ကိုယ့်ဘက်ကနေကိုလှူတဲ့သူတန်းတဲ့သူကိုစီးပွားရှာတဲ့သူဖြစ်တာကိုပဲလိုလား။အဲ့ဒါကြောင့်हदीस तो माज़ साद इब्न अबी वक़ास रज़ियल्लाहु ताला अन्हु तखेंगा तखा तू चामाई में काउं फिट है नलों हार्ट अटैक फिट हार्ट अटैक फिट है खामा तमन में सल्लल्लाहु अलैहि वसल्लम का तो अभी लूम मा मेबो द्वारे तमन ची वो द्वारे खा एरी मा तू को तू हज़रत साद इब्न अबी वक़ास का नौसों छे याव भी लो ठेन लो तू तमन प्यो रे तमन चनो मा तमी त्याव बे ए दो तू मा तमी त्याव बे सी नाउ मा रो लगा नाउ थ ता तमी रे ला छी मिन एरी तमी का ले ऐ नाउ चा भीချမ်းသာတဲ့အတိုင်းဝိုင်းမှာအိမ်အောင်ကြထားတယ်အဲ့ဒါကြောင့်ကျွန်တော်
ကျွန်တော်ပိုင်ဆိုင်မှုအားလုံးကိုလှူလိုက်ခြင်းနဲ့ကျွန်တော်ဝစီယတ်မှားခဲ့မယ်ဆိုတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်လက်မခံဘူးအဲ့ဒါနဲ့သူပြန်3ပုံ2ပုံအဲ့ဒီလိုနဲ့ short ရင်နောက်ဆုံး3ပုံ2ပုံမှာတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်သူ့ကိုလက်ခံလိုက်တယ်ဖတ်ဆိုလို့ stop ပြီးဝတ်ဆိုလို့ဆိုကစီ3ပုံ2ပုံလည်းများတယ်အဲ့ဒါကြောင့်မုစတာဘ်ကကိုနောက်ဆုံးမှားတဲ့ခါကျရင်ကိုပိုင်ဆိုင်မှုရဲ့3ပုံ2ပုံထက် short ပြီးမှားတာပိုကောင်းတယ်အလွန်လုံးဆုံးကအတိုင်းတာ3ပုံ2ပုံထိပဲမှားခွင့်ရှိတယ်ဒီထက်ပိုပြီးတော့မှားလို့မရရှရီယတ်ကခွင့်မပြုနောက်ဆုံးချိန်မှာမှားတာအဲ့ဒီချိန်တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်အမိန့်ရှိတဲ့ဇတ်ဆာဒ်ဘင်အဘီဝါကာစ်ရဒီအလ္လာဟူတအာလာမင်းမိသားစုကိုသားသမီးကိုသူများရှေ့မှာလက်ဖြန့်ပြီးတော့မှတောင်းစားမယ်ဘဝထားခဲ့တာထက်ပိုကောင်းတာကသူတို့ကိုချမ်းသာကြွယ်ဝတဲ့အဖြစ်နဲ့ထားခဲ့တာသူများရှေ့မှာလက်ဖြန့်စရာမလိုဘဲနဲ့ချမ်းသာကြွယ်ဝတဲ့အဖြစ်နဲ့ထားခဲ့တာကပိုကောင်းတယ်လို့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်အမိန့်ရှိခဲ့တယ်ဘူခါရီဟဒီသ်ပဲဒီဟဒီသ်ကတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်အားလုံးလှူဖို့သူ့ကိုခွင့်မပြုခဲ့ဘူးဟာဇတ်ကာဘ်အစ်ဘင်မာလစ်ရဒီအလ္လာဟူတအာလာတဘူကမှာသူလိုက်မသွားဘူးမှားသွားခဲ့တယ်သူ့ကိုရက်90ဘိုက်ကတ်လုပ်ခဲ့တယ်သူ့ကို social boycott လုပ်ခဲ့တယ်တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ဘယ်သူမှသူနဲ့စကားမပြောရဘူးလုပ်ခဲ့တယ်နောက်ဆုံးသူ့ရဲ့တောဘာကိုအလ္လာဟ်ကဘူလ်လုပ်တယ်ကုရ်အာန်ကျမ်းတော်မြတ်အာယတ်ကြားလာတယ်ဝါအလဆလာဆတ်လဒီနာခုလီဖူအဲ့ဒီချိန်သူဝန်တာပြီးတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ရှိကိုလာပြီးပြောတယ်ကျွန်တော်ပိုင်ဆိုင်မှုအားလုံးကိုကျွန်တော်လှူလိုက်တော့မယ်ဒီဒုနီယာအကြောင်းဒီပိုင်ဆိုင်မှုအကြောင်းကျွန်တော်အလ္လာဟ်လန်သွားတဲ့ခါမှာကျွန်တော်အတွက်အဟံတားဖြစ်သွားတယ်ဒါကြောင့်အကုန်လှူမယ်တမန်တော်လက်မခံခဲ့ဘူးသူ့ကိုလည်းလုံးဝလက်မခံဘူးတမန်တော်အကုန်လှူခွင့်မပြုတချို့ဟာတွေပဲတချို့တွေဘာရဲ့တရားသိရတာသူ့ကိုလည်း3ပုံ2ပုံပဲတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်လက်ခံခဲ့တယ်ဆိုတော့သိရအဲ့ဒါလိုပဲနောက်စာပြီးတပါသူ့မှာရွှေတုံးတုံးရှိတယ်ရွှေတုံးတုံးပဲတခြားဘာမှမရှိဘူးသူ့မှာသူလာပြီးတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ကိုပေးတယ်သူတမန်တော်လက်မခံခဲ့ဘူးနောက်ဆုံးတမန်တော်အဲ့ဒီရွှေတုံးကိုယူပြီးတော့မှပြစ်ထလိုက်တာစင့်ပြန်တဲ့သူကပြောတယ်အဲ့ဒါကြီးကဘလောက်အပြင်းတမန်တော်အားနဲ့ပြစ်လိုက်လဲဆိုတယောက်ယောက်ကိုထိလို့ရှင်ဒဏ်ရာပါရသွားနိုင်တယ်လို့အမိန့်ရှိတယ်အဲတကယ်တမ်းပြန်ကြည့်ဒီဆာဟာဘီလဲဟာဇတ်အဘူဘကာဆစ်ဒီကရဇီအလ္လာဟူတအာလာပြောတယ်လို့ပဲသူလည်းပြောတာကျွန်တော်အိမ်မှာဘာမှမထားခဲ့ဘူးအားလုံးဟာဇတ်အဘူဘကာဆစ်ဒီကရဇီအလ္လာဟူတအာလာအိမ်ကဟာအားလုံးယူလာသူဒီဆာဟာဘီလဲအားလုံးယူလာခဲ့တာတပါတစ်ခုမှချမ်းသာမရှိတော့ဘူးဒါပေမဲ့တမန်တော်သူ့ဟာကိုတော့လက်မခံခဲ့ဘူးအဲ့ဒါကြောင့်မလို့စီးပွားရှာတာကကောင်းတဲ့ကိစ္စတွေမှာရှာပါဖွေပါကိုအတွက်ထားပါကိုသားသမီးအတွက်ကိုထားခဲ့ပါဒါတွေကောင်းတဲ့ကိစ္စတွေမှာကိုကချမ်းသာမှာကိုဇကာတ်ပေးလို့ရမယ်ဆဒကာပေးလို့ရမယ်လီလာလုပ်ပေးလို့ရမယ်လှူလို့ရမယ်တန်းလို့ရမယ်ကောင်းတဲ့ကိစ္စအဲ့တော့ဒါကောင်းတဲ့ကိစ္စဟာဇတ်ဥမာရဇီအလ္လာဟူတအာလာတခင်ကအမိန့်ရှိတယ်လူတယောက်အီဘာဒတ်တအားလုပ်တယ်နမတ်ရိုဇာတအားဆိုလို့ရှိရင်ငါသူ့အသိသဘောကျတယ်သူကငါရဲ့မျက်စိရှိမှာအရှုမှာသူဒီတော်တော်မြင့်မြတ်တဲ့သူပဲတဲ့ဒါပေမဲ့အကယ်၍အဲ့ဒီလူကဘာသာရေးလုပ်တဲ့အီဘာဒတ်လုပ်တဲ့သူကစီးပွားမရှာဘူးဒုနီယာရဲ့အလုံးမလုပ်ဘူးသူစီးပွားရှာတဲ့အလုံးမလုပ်ဘူးဆိုရင်တော့ငါမျက်စိရှိမှာဒီလူကအဆင့်မရှိတော့ဒီလူကအဆင့်မရှိတော့ဒီနေ့အလုပ်ကိုလုပ်နေတယ်ဒါပေမဲ့စီးပွားရှာတဲ့အလုပ်ကိုမလုပ်ငါအရှိမှာသူဒီအဆင့်မရှိဘူးဒါကြောင့်မလို့ပြန်ပြီးတော့အစ္စလာမ်မှာလည်းသမိုင်းမှာပြန်ပြီးကြည့်လိုက်လို့ရှိရင်ဒီနဲ့တူတစ်ဖက်ကဒုနီယာရဲ့အလုပ်စီးပွားရေးရှာခဲ့တဲ့သူတွေအဲ့ဒီလူတွေအထက်ကိုရောက်ခဲ့တာတွေ့ရခလီဖာကြီး၄ပါးလုံးကိုကြည့်ခလီဖာကြီး၄ပါးလုံးဆိုဖာတွေကမဟုတ်ဘူးဆိုဖာကျောင်းတော်သားကျွန်တော်တို့သိတယ်အားလုံးမဒီနာမြို့မှာမစဂျစ်နဘူီမှာနေတယ်တမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်တင်ပေးတာတွေကိုတင်ယူတယ်ဘာတင်ပေးလဲကုရ်အာန်ဟဒီသ်နဲ့ပတ်သက်ပြီးတော့နောက်စားတာတောက်တာဘာစီးပွားမှာဘာဒုနီယာလုံးမမလုပ်ဘူးတနေရာကစားဖို့ရောက်လာရင်စားလိုက်တယ်စားဖို့မရှိဘူးဆိုလို့ရှင်ဘိုက်မောက်ပြီးနေလိုက်တယ်ခလီဖာကြီး၄ပါးလုံးကြည့်စီးပွားရှာတဲ့သူတွေအရှရာမူဘရှရာတမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်တထိုင်တဲမှာဂျန်နတ်သွားမယ်လို့ပြောခဲ့တဲ့သူဒီမှာလည်းသတိထားဖို့တမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်ဂျန်နတ်တီးလို့ပြောခဲ့တဲ့ဆာဟာဘာတွေကအများကြီးပဲအများကြီးရှိတယ်နည်းနည်းတော့မဟုတ်ဘူးဒါပေမဲ့ဒီ10ယောက်ကတထိုင်တဲမှာပြောခဲ့တဲ့10ယောက်အဲ့ဒါဒီအရှရာမူဘရှရာတမန်တော်တထိုင်ထဲမှာဒီ10ယောက်ကိုပြောခဲ့တယ်ဒါတွေအားလုံးနဲ့ပြန်ကြည့်စီးပွားရှာတဲ့သူအထက်ပိုင်းအလွာကဆာဟာဘာတွေအားလုံးကိုကြည့်လို့ရှင်နေအလုပ်လုပ်ခဲ့တဲ့သူပဲအဲ့ဒါကြောင့်ဟာဒီသ်ဘုံမှာတမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်အမိန့်ရှိတယ်မန်တလဘဒ်ဒုနီယာဟလာလန်လူတယောက်ကဒုနီယာကိုဟလာလ်ရှာဖို့ဒီယတ်နဲ့ဒုနီယာရှာတယ်နောက်လူတယောက်ကအစ္စတီဖာဖန်အနီလ်မစအလာနောက်သူများရှိမှလက်ဖြတ်မတောင်းရအောင်ကိုထိမ့်သိမ့်မယ်ဆိုတဲ့နီယတ်နဲ့စီးပွားရှာတယ်ဝဆာယန်အလာအာလီကိုမိသားစုအတွက်ကိုရှာတယ်တာတူဖန်အလာဂျာရီကိုရဲ့ပတ်ဝန်းကျင်ကလူတွေအတွက်အိမ်နီးချင်းသူတို့တွေကိုကိုကပြန်ပြီးတော့ကောင်းစားဖို့အတွက်ကိုဒုနီယာရှာတယ်ဆိုလို့ရှင်လကီအလ္လာဟ်ယောမလ်ကီယာမာနေ့မှာသူအလ္လာဟ်နဲ့တွေ့တဲ့အခါကြလို့ရှင်ဝဝဂျဟူမစ်လုလ်ကမရ်လိုင်လတ်လ်ဘဒရ်လာပြညကလာလိုပဲသူမျက်နာကလင်းထိန်နေမယ်အဲ့ဒီလိုမဟုတ်ဘဲနဲ့ဒုနီယာရှာတာက
Mana Tambo, Tumiago, Jobu, Era Munesino, La Seiso Melo, Hadis Torema Latare. Era Jamlu Choro, Tuniaguro, Shayame, Puyame, Dame Islamga, Siwa Sharek Hama, Islamga to show Sire Bounty, Islamga Piata, the Sea Bouncana, Era Lady Piata. Eri Bongane Tonoro Siwa Shame solution, Sonoro Omniende to him. Eri Sire Bounty, Jobido Siwa Shame solution, Sonoro to a take and the sheet, Daddy Alunga, Era Gatono to a Kauma Mob. Islam Siwa in a Patabido, Islamga Siwa in a Patabi Barigo Bulu Biodele. Low less Rago, Era, when an edition of Jopiam, Islam, my Siboy. Below Islamga Siboy, Sanipona Muner, Islamga Piomatau. So Siboy Sanit, Shiga, the Socialist Sanit, a Siboy Sanit to Kugo, Chikami Pilla, and Nanga to Kuga. Edita, a ancient Sanit, Damo Ulashit, Pionid, Zegua Siboy Sanipo. Darile, Sanit to Kuda, Medi Sanipona Mura, Islamga Piomatau. Nebe Quran Hadith ko lila jiyan phit siboy ne patat bi chano Islam ga le te cha ko titi cha Islam ga pyo tha da ko twai yam Islam siboy ne patat bi takhu aro tacha siboy sanit lo chano di zegwat siboy sanit ma cha ro law of demand and supply so bi ro welowa niya ma so bi ro era ko ache khan tha do Islam ga le da ko taphat ka ni bi ro lak khan tha da welowa ne yaung lowa niya ma the bo siboy sha de kha ma lululele apyain sain lu de ko lululele siboy sha kwin phyu wa Luridi. Lolo se balu anile, Lu ate ma Lu ate hago, Zegua tema, twin like Era solution daddy, Weluane, Yangua, Nimia Valushin, Siboya, simply Duamen, Dago Islam Gale, Tapakani, Lakan, Chanome Kurandema, Loshmeka, Mishi, Nahnu, Kasamna, Bainahum, Maishatom, Fil Hayati Dunya, Warafana, Baldahum, Falka Bald in Darajat, Liatakida Baldhum Bald and Sukhria, Sura Zokhrupma, Aloshmeka, Mishi Tade, Siboy, Nepatabiluria, Boama, Nala Shimedarigo, Quechantara. Najan to Chogo to Chota, down low tare, Era Bajan les or the Choa to Chone, a low you on Subilo, the Cho Chanda low tare, the Cho Jaro, saying low tare, Dionetia, a low you Biloma, qua Paleluya on Subilo, Loshmeka low tare. Era a low you meso, a low cat a paca low ate do she, not a paca low me do she, Edulo Ponda Mune, low lelushin, da Veluane, Yango Asure Hagu, Slamgala Cantado. Now Tamaname Salalan Slamia Tama, O Toga and if you are to show Toda, Mugu Tapiro. Siwa Shabu Lara, Store PC, Yambu Lara, the sheet, Toma Trate PC, Hindi Hiwate, Yambu Lara, the sheet. Eri Mata Chodu, the Muga Ludega, Turumalag, Cho Bidoma, Tuabi, Turushigani, Waylight, where Bidoma, Yang Bib, and Tuabilo, Muma, Yang Lamekwa, Mino Baludoka, Kami Muman, Tapidoma, Labido, Yang Leso. Edru how Tamaname Salam got Kuma Puge, Tamano Target, Down Nas, Ludegoluta. Yarzukullahu Mado Man Bab, Laushmeka to Chogo to Sugar de Laga Rosi Pedina. Mino Lulai Kualu, Tamaname Salallahu Islam got a mention. The boy, Tamaname Salallahu Islam got Jaume Dune, Wemedu Yarima, Tatialu, Wena, Tamanogadima, Yenita, Lamakana. Baloles, Wemedu, Jaumedu, Dine out, Dara Twime solution, Ziguatema, Chilame, the Sibuaima, Weluane, Jaunua, Kuna Biore, the law of demand and supply got 200 to 100 Yini lame. Also, Todaga. Tu Toma Trate PC go Muma to La Bidoma Yaume, so think to a Miato Kutule Tama, a Mia Yubi Yama. They met Toda Tuma, so to a Togo Piam, Tuma Shidanga di Togo Piam. Editor down to a Chadida Tama Mo. To Ain Piame, DBC go Pian Yumuabu, Editor down to the a chain to Twima, 2 year look at a Mia Sun Yame, Amia Clato Kutama Bido, to Lobi Twala Mabe. Mekunalu, Tatialu, when La Lushin, Jaro, Tatialu, Abalomle, Edipisi go Julame, Yoma to Tain Tame, Dago Tame, Tuajaro, Z, Todalu, Zili, by Le Shopi, Mamobu, Amiako, O Toda, Amia, Todaga, Kutuata, Amiat, now 2 Amia Pomadi, Tatialuga, Tabi, Amiat Teme, Edulo Hamurima, Zegweba, the Siboa Iriga, Hanjamanida lady, Pilali, Erajam, Tamanama Salah, Tatialugo, away Makan. Tapakani Tamanama Salah, some Gana Hadith Mamishida, Inna Allah, who will Mus'irul Qabidul Basitul Razik, Allah Shimiaka, Siboa Irigo, Siboima, Zeno, Dego, Tamata, Allah Belu, Tamanama Salah, Slamga, Tapama, Amenshita. The was Zeno Tamate, Sure the Boga, Kuna Bioladi, Veluane, Yangluan, Ponangu, like a Kumbutares. Betema, Beaga, Lu Animle, Erago, Zere, Mako, Ten Light Lucian, Young Lucian, Nyam, Oleshi and Thomas, Umanine, Master Taz, who are Lochim, Ludiga, Master Lunide, the Master Mina Zigu, Qua Yaume, Zegua Tema, Ten Light Solution, a Lopia Dwam, Tabe, Aradago, Tapakani, Shadiatka Islam, got Tapakani, Bidoma, Lakan. The men Lakane, so be mele, Zegua Sibai Sane Gilo, Bama.
စီမရှိဘောင်မရှိကြိုက်တယ်လို့စီးပွားရှာကွာလူတိုင်းချမ်းသာခြင်းတိုင်းချမ်းသာလူတိုင်းကိုစီးပွားကိုရှာကိုယ့်ဘာကိုချမ်းသာခြင်းလို့ချမ်းသာဘာမှကိုကျင့်တရားပိုင်းဆိုင်ရာလူအများအတွက်ကိုအကျိုးရှိမယ်ဟာဒါတွေကိုဂရုစိုက်စရာမလိုတဲ့ဟာတွေဒါတွေကိုတော့အစ္စလာမ်ကလက်မခံအစ္စလာမ်ဘက်ကနေပြီးတော့တချို့စီးပွားရေးတွေမှာစီးတွေပေါင်းတွေခတ်ထားပေးဒီစီးပွားရေးကတော့ဒီလိုလို့ဒါကဒီလိုလို့ဒါကဒီလိုလို့ဒါကဒီအတိုင်းတာနဲ့လို့ဒါတွေတော့လုပ်ထားတယ်ခြုံပြီးပြောရင်အစ္စလာမ်ဘက်ကနေပြီးတော့တားထားတယ်ပေါင်းခတ်ထားတယ်ပေါင်း၃ခုရှိတယ်တစ်ခုကတော့အလ္လာဟ်ရှင်မြတ်ဘက်ကနေပြီးတော့မှခတ်ထားတဲ့ပေါင်းနောက်တစ်ခုကကြတော့အုပ်ချုပ်တဲ့သူတွေကိုပေးထားတယ်ခွင့်ပြုထားတဲ့စီးပေါင်းခတ်မှုနောက်တစ်ခုကကြတော့ကိုကျင့်တရားပိုင်းဆိုင်ရာကိုလူတယောက်ရဲ့ကိုကျင့်တရားပိုင်းဇာတိတပိုင်းဆိုင်ရာမှာလူတယောက်ကလူကောင်းဆိုလို့ရှိရင်သူဒီကိုဟာနဲ့ကိုကျင့်တရားပိုင်းဆိုင်ရာလူတွေပြက်ပြားမှာကိုကြည့်ပြီးသူဟာသူတားမြစ်မဲ့ကိစ္စတွေပေါ့အဲ့တော့ပထမဦးဆုံးကတော့အလ္လာဟ်ရှင်မြတ်ဘက်ကနေပြီးတော့မှတားမယ်တားမြစ်ချက်အလ္လာဟ်ဘက်ကနေပြီးတော့မှလုပ်မယ်ဥမာဟာလာဟာရမ်စီးပွားရေးတွေမှာတတ်မှတ်ထားတဲ့အလ္လာဟ်ရှင်မြတ်ကဒါတွေမလုပ်ရဘူးလို့စီးပွားရှာဟာရမ်ဆိုတာကတကယ်တမ်းပြန်ကြည့်အမြဲတမ်းအစ္စလာမ်မှာရှိတဲ့ဟာရမ်ဆိုတာကအကန့်အသတ်ရှိတယ်ဟာလာလ်ကအကန့်အသတ်မရှိဘူးဟာရမ်ကတော့အကန့်အသတ်ဒါတွေဟာရမ်ပြောလိုက်တယ်ဒါတွေမလုပ်နဲ့အတိုးနဲ့စီးပွားမရှာနဲ့လောင်းကစားတဲ့ပုံစံနဲ့စီးပွားမရှာနဲ့အဲ့ဒါလိုပုံစံမျိုးနဲ့မလို့နောက်စီးပွားရေးမှာပစ္စည်းတွေကိုတိုးလောင်ထားပြီးကိုယ်တောင်ထဲမှာထားဈေးကြီးအောင်လုပ်မကြီးအောင်လုပ်ဈေးကြီးတဲ့ခါကျမှထုတ်ပြီးအောင်ဒါမှမဟုတ်ဈေးကွက်ကိုမပြတ်အောင်လုပ်ကိုယ့်ရဲ့တစ်ဖက်ကပြိုင်ဆိုင်တဲ့သူလာပြီဆိုလို့ရှိရင်အဲ့ဒီခါကျရင်ဈေးတွေကိုမဟာတရားလျှော့ပြီးအောင်အဲ့လိုပုံစံမျိုးတွေဒါတွေကိုတော့အစ္စလာမ်ကတားမြစ်ထားတယ်အလ္လာဟ်ဘက်ကနေငကိုတွေကတားမြစ်ထားပြီးတားမြစ်ချက်ဒီတားမြစ်ချက်တွေအားလုံးကိုပြန်ကြည့်ရင်ဘာတွေ့ရမလဲဆိုတယောက်တည်းလဝကြီးအုပ်မှုကိုတားတာပဲအစ္စလာမ်ကဈေးကွက်တစ်ခုမှာလူတယောက်ကတယောက်တည်းဈေးကွက်တစ်ခုလုံးကိုလဝကြီးအုပ်ထားတယ်သူလှုပ်ချင်တိုင်းလှုပ်မယ်သူကစားချင်တိုင်းကစားမယ်ဆိုရင်ဒါဈေးကွက်ပြတ်မှာဈေးကွက်ကဟန်ချက်မညီတော့လူတွေတွက်ကိုတင့်တော်တဲ့ဈေးနှုန်းနဲ့လူတွေဒီမရမှာမဟုတ်တော့ဈေးတွေကခေါင်ခိုက်လာလိမ့်မယ်ဈေးတွေကကြီးလာလိမ့်မယ်ဒါတွေကဘယ်အချိန်မှဖြစ်မလဲဆိုလို့ရှိရင်မိုနိုပိုလီတွေဖြစ်လာတဲ့ခါကျရင်တယောက်တည်းကဈေးကွက်ကိုအကုန်လုံးကိုထိန်းထားတယ်ပြုတ်ထားတယ်ဟုတ်လက်ရှိဖြစ်နေတဲ့ဟာတွေဒါတွေတွေ့ရတယ်အဲ့လိုဟာမျိုးတွေကိုအစ္စလာမ်ကတားထားတယ်ဒီလိုပုံစံတွေကိုအစ္စလာမ်ကမပိုင်ဘူးဒါတွေကပိုင်တယ်ဒါတွေကိုလှုပ်ထားတယ်နောက်တစ်ခုရှရီယတ်ကတားထားတယ်ဆိုတဲ့ဟာကအလ္လာဟ်ကတားထားတယ်ဆိုတာကဒါတွေကကုရ်အာန်ဟာဒီသ်ကတဆင့်ကျွန်တော်တို့ကိုတားထားတယ်လူတယောက်ရဲ့အုံနောက်နဲ့မင်းတို့ဒါကိုရှရီယတ်ကဒါကိုဒီတိုင်းလုံးလို့ပြောထားတာမဟုတ်ဘူးရှရီယတ်ဘက်ကနေပြီးတော့မှမင်းတို့သင်ဘာလို့ဆိုလူတယောက်နဲ့တယောက်အုံနောက်တွေးခေါ်ခြင်းမတူတချို့ကဒါကိုကောင်းတယ်လို့ထင်မယ်တချို့ကအဲ့ဒီကောင်းတယ်လို့ထင်တဲ့ဟာကိုနောက်တယောက်ကမကောင်းဘူးလို့ထင်မယ်နောက်ဒေတာတစ်ခုမှာဒါကိုကောင်းတယ်လို့ထင်တယ်နောက်ထပ်ဒေတာတစ်ခုကလူတွေကဒါကိုမကောင်းဘူးလို့ထင်မယ်လူတွေတယောက်နဲ့တယောက်မတူကြဘူးအုံနောက်စဉ်းစားပုံချင်းမတူကြဘူးပဝန်းကျင်အနေထားကိုလိုက်ပြီးတော့တယောက်နဲ့တယောက်မတူကြတဲ့အခါကျတော့အဲ့ဒါကြောင့်မလို့ဒီတိုင်းမေတို့ဒါတတ်မှတ်လိုက်ဆိုပြီးတော့မှလူလက်ခွင့်ပြုမယ်ဆိုလို့ရှိရင်ဘလို့မှဖြစ်လာနိုင်မှာမဟုတ်အဲ့ဒါကြောင့်အလ္လာဟ်ရှမြတ်ကခေတ်တိုင်းမှာဒေတာတိုင်းမှာလူတိုင်းအတွက်လိုအပ်တဲ့အစဉ်ပြေမဲ့ဟာတွေကိုပဲအလ္လာဟ်ဘက်ကနေတတ်မှတ်ပေးထားတယ်အလ္လာဟ်ဘက်ကနေတတ်မှတ်ပြဋ္ဌာန်းပေးထားတယ်ဘာလို့လဲလူတိုင်းကိုယ်အုံနောက်နဲ့တတ်မှတ်မယ်ဆိုလို့ရှင်တယောက်ကဒါမျိုးတတ်မှတ်ရင်နောက်တယောက်ကအဲ့ဒီထဲမှာနောက်ထပ်အကြောင်းပြချက်တစ်ခုချပြီးတော့မှပြပြီးတော့မှသူအဲ့ဒီထဲကနေလွတ်ထွက်သွားလိမ့်မယ်အဲ့ဒါကြောင့်မလို့အစ္စလာမ်ကဒါမျိုးမဟုတ်အခုလက်ရှိခေတ်တမ်းမှာပြန်ကြည့်များသောအားဖြင့်ဒီလိုတတ်မှတ်ထားတဲ့တနိုင်ငံနဲ့တနိုင်ငံကျွန်တော်တို့တူမာမှုစီးပွားရေးနဲ့ပတ်သက်ပြီးတတ်မှတ်ထားတဲ့တားမြစ်ချက်တွေဒါတွေကတူမာမဟုတ်နောက်တချို့တွေမှာကျတော့တချို့ကဒါကိုလုံလောက်တယ်လို့ထင်တယ်တချို့ကမလုံလောက်ဘူးနောက်ထပ်ဟာတွေကိုတချို့ကအဲ့လိုဟာမျိုးတွေတွေ့ရတယ်ဒါတော့တစ်ခုကအစ္စလာမ်ကစီးပွားရေးထဲမှာတစ်ခုကအလ္လာဟ်ဘက်ကနေတားမြစ်ချက်အလ္လာဟ်နဲ့အလ္လာဟ်ရဆူလ်ဘက်ကနေတားမြစ်ထားတဲ့တားမြစ်ချက်တစ်ခုဒါအစ္စလာမ်မှာဒါပေးထားတယ်နောက်တစ်ခုကကျတော့အစ္စလာမ်ကခွင့်ပြုထားတာကအဲ့ဒါကအလ္လာဟ်နဲ့အလ္လာဟ်ရဆူလ်ဘက်ကနေတားမြစ်ချက်ကတော့အမြဲတမ်းအတွက်ကိုပဲဒါအမြဲတမ်းအတွက်ဘယ်တော့မှဒါပြောင်းလဲမှုမရှိဘူးဘယ်အနေထားမှာဖြစ်ဒါကဒီတိုင်းပဲဖြစ်မယ်နောက်တစ်ခုကကြတော့အုပ်ချုပ်တဲ့သူတွေကိုကြတော့အစ္စလာမ်ကအခြေအနေနဲ့အချိန်ခါပေါ်မှာမူတည်ပြီးတော့ယာယီတားမြစ်ချက်တွေကိုတားမြစ်ခွင့်ပြုထားတယ်အလ္လာဟ်နဲ့အလ္လာဟ်ရဆူလ်ကတော့ဟာရာမတွေနဲ့မတတ်မှတ်ထားဘူးပိုင်တယ်လို့တတ်မှတ်ထားပေးတယ်ဒါပေမဲ့အဲ့ဒါကလူအများအတွက်ကိုနစ်နာနိုင်တဲ့ဆုံးရှုံးနိုင်တဲ့ကိစ္စမျိုးတွေမှာအဲ့ဒီလိုဟာတွေမှာအလ္လာဟ်နဲ့အလ္လာဟ်ရဆူလ်ကပိုင်တယ်ပြောပေမဲ့လူတွေရဲ့အနေထားအခြေအနေနဲ့အချိန်ခါကိုကြည့်ပြီးတော့မှအုပ်ချုပ်တဲ့သူတွေကဒါတွေကိုသူတို့တွေဒီယာယီအားဖြင့်တားမြစ်ခြင်းသူတို့တားမြစ်လို့ရတယ်ဥမာဖြစ်ကပညာရှင်တွေကဥပမာတစ်ခုပေးတယ်ရိုးရှင်းတဲ့ဥပမာလေးတစ်ခုကအကယ်၍လူတွေမှာဝမ်းယောဂါဖြစ်နေတာဝမ်းယောဂါဖြစ်တယ်
အဲ့ဒီလိုအခါမျိုးတွေမှာဝမ်းပြက်စေမဲ့အစားအစာတွေကိုဈေးမှာမရောင်းရဘူးဆိုပြီးတော့မှသတ်မှတ်လို့ရတယ်။မတင်ပေါ်သီးတို့ဘာတို့အဲ့ဒီလိုအသီးတွေဝမ်းပြက်စေမဲ့အသီးနှံဈေးထဲမှာမရောင်းရဆိုပြီးတော့မှဒါအုပ်ချုပ်တဲ့သူတွေဘက်ကနေပြီးတော့မှအမိန့်ထုတ်ခွင့်ရှိတယ်။အခုလက်ရှိကျွန်တော်တို့ကြုံနေရတဲ့ကုသယောဂါမှာလည်းတချို့ဟာတွေဒါနိုင်ငံတော်ဘက်ကနေပြီးတော့မှအမိန့်ထုတ်ပြန်ထားတယ်။ဒါတွေကိုလည်းကျွန်တော်တို့လက်ခံရမယ်လိုက်နာရမယ်ရှရီယတ်ကဒါတွေကိုလည်းခွင့်ပြုထားတဲ့အစိုးရဘိုင်းကနေယာယီအဖြစ်ကျွန်တော်တို့ဒီယောဂါဖြစ်တဲ့အခိုက်အတန့်ကာလအတွင်းထဲမှာဒါတွေမလုပ်နဲ့ဆိုကျွန်တော်တို့ဒါတွေကိုနားထောင်ရမယ်လက်ခံရမယ်ဒါအဲ့တော့ဒါကတစ်ဖက်ကနေပြီးတော့မှအုပ်ချုပ်တဲ့သူတွေဘက်ကနေပြီးတော့မှတားမြစ်ချက်ဒါတားမြစ်လို့ရအဲ့ဒါကဘလို့အခါမျိုးတွေနောက်ဒါကဘလို့အခါမျိုးတွေမှာလဲဆိုရင်စီးပွားရေးအနှိမ့်မြင့်တွေဖြစ်လာနိုင်တဲ့အခါမှာဈေးကွက်ပြတ်လာနိုင်တဲ့အနေအထားမျိုးတွေမှာအဲ့ဒါလိုအခါမျိုးတွေမှာလဲအစိုးရဘက်ကနေတားမြစ်ချက်တွေဈေးနဲ့ပတ်သက်ပြီးတော့စီးပွားရေးနဲ့ပတ်သက်ပြီးတားမြစ်ချက်တွေတားမြစ်လို့ရဒါဒီစတဲ့မှာHazrat Umar radiyallahu ta'ala Hazrat Farooq Azam Hazrat Umar radiyallahu ta'ala ခေတ္တမြမှာကိစ္စတစ်ခုအကြောင်းလာထားတယ် Hazrat Umar ဈေးကိုသွားတယ်တစ်ခါဈေးမှာသွားတဲ့အခါလူတစ်ယောက်ကဈေးရောင်းနေတယ်ဈေးရောင်းနေတာကဈေးကွက်ထဲမှာတခြားသူတွေရောင်းတဲ့ဈေးထက်တော်တော်ကြီးကိုဈေးလျှော့ပြီးလူတစ်ယောက်ရောင်းနေတယ်တခြားသူတွေရောင်းတဲ့ဈေးနဲ့သူကတော်တော်ကိုလျှော့ထားတာနည်းနည်းပါးပါးလျှော့တာမဟုတ်တော်တော်ကြီးကိုရှော့ပြီးရောင်းနေတော့ Hazrat Umar radiyallahu ta'ala တခင်ကအဲ့ဒီလူကိုအဲ့ဒီမှာမြင်တဲ့အခါအမိန့်ရှိတယ် Imman tazida fi sir wa imma tarfan suq Hazrat Umar radiyallahu ta'ala ကပြောတယ်မင်းဈေးကိုပြန်တင်မဟုတ်ရင်ငါတို့ဈေးရနေသွားတော့ဒီဈေးရနေမင်းသွားတော့ Hazrat Umar radiyallahu ta'ala မောင်းထုတ်တယ်ဘာသူကဈေးကွက်ပြတ်အောင်လုပ်နေတာတခြားသူတွေအားလုံးရောင်းနေတဲ့ဈေးတုံးကတခုပုံမှန်ရောင်းနေနည်းနည်းပါးတယောက်နဲ့တယောက်အလျှော့တင်းဖြစ်တယ်ဆိုတာဒါပြဿနာမရှိဘူးမယ် तू ကတအားကြီးကိုရှော့ပြီးရောင်းတော့ဒါကြီးဒီဈေးကွက်ပြတ်မဲ့ကိစ္စပဲတခြားသူတွေကိုပိုင်ဆိုင်တဲ့ရှရီယတ်ကခွင့်ပြုထားတဲ့အကျိုးအမြတ်ကိုရယူတဲ့ကိစ္စမှာအဟံတားဖြစ်နေအဲ့ဒီအတွက်ကြောင့်မလို့ဟာဇတ်ဥမာရဇီအလာဟူတာလာနိုတခင်ကဒါကိုတားတယ်အဲ့ဒီအတွက်ကြောင့်မလို့ဒီလိုဟာမျိုးတွေမှာနောက်တစ်ခုလူတွေဖြစ်နိုင်တာကအဲ့လိုဈေးလျှော့ပြီးရောင်းတဲ့ခါကျရင်လူတွေကအများကြီးမလိုအပ်ပဲနဲ့လည်းအများကြီးဝယ်လိုက်မယ်လူတယောက်ကဝယ်ပြီးတော့သူတိုးလောင်ထားမယ်ဈေးကြီးသူပြန်ရောင်းမယ်အဲ့တော့ဈေးထဲမှာဈေးနှုန်းဈေးကြီးတာတွေပြုတာတွေဒါတွေလည်းဖြစ်လာနိုင်အဲ့ဒါကြောင့်ဟာဇတ်ဥမာရဇီအလာဟူတာလာတခင်ကတားမြစ်ထားတယ်ကုရ်အာန်ထဲမှာလောရှမကမင်းရှိတဲ့ယာယလဒီနာအာမနူအတီယူလာဟ်ဝအတီယူရဆူလ်ဝအူလီလ်အမ်ရမင်ကွမ်မင်းတို့အာနာပိုင်ရဲ့စကားတွေကိုလည်းမင်းတို့နားထောင်ပါဆိုပြီးတော့မှတစ်ဖက်မှာဒါတွေလည်းပြောထားတယ်ဒါကြောင့်မလို့ကုရ်အာန်နဲ့ဟာဒီသ်ကတော့ဒါတွေကိုမတတ်မှတ်ထားဘူးဒါပေမဲ့ကုရ်အာန်ဟာဒီသ်နဲ့မဆန့်ကျင်တဲ့တချို့ဟာတွေမှာခွင့်ပြုထားတဲ့ကိစ္စတွေမှာကိုကယာယီအားဖြင့်ဒီဘက်ကနေပြီးတော့သူတို့တတ်မှတ်လို့ရတယ်ဆိုပြီးတော့မှဒါကတစ်ခုနောက်တစ်ခုကကြတော့ကိုချင်းတရားပိုင်းဆိုင်ရာဒါတားမြစ်တဲ့ဟာအဲ့ဓာတွေကဒီန်ဆိုပြီးတော့အစ္စလာမ်ကိုဒီန်ကိုလက်ခံတဲ့သူတို့တွေမှာပဲဒါရှိမယ်ဒီန်ရဲ့လမ်းညွှန်ချက်တွေဒီန်ရဲ့အမိန့်ပညာချက်တွေကိုကတခြားကိုမှဒီန်ရဲ့တခြားကဏ္ဍတွေရှိသလိုမျိုးစီးပွားရေးနဲ့ပတ်သက်တဲ့ကဏ္ဍလည်းငါတို့ရှိမှရှိရမယ်ဆိုပြီးတော့မှဒီန်ရှိတဲ့သူတွေမှာဒါကရှိနိုင်တဲ့ကိစ္စဒီန်ကပြောထားတယ်အစ္စလာမ်ကပြောထားတယ်ခြေလန်းတိုင်းမှာကျွန်တော်တို့ကိုဘယ်လိုလုပ်ကုရ်အာန်ဟာဒီသ်ကကျွန်တော်တို့ကိုပြောထားတယ်ကျွန်တော်တို့မှာဒီဘဝတစ်ခုတည်းမဟုတ်ဘူးကျွန်တော်တို့မှာအာခိရတ်ဆိုတာရှိသေးတယ်ဒုနီယာကကျွန်တော်တို့ရဲ့နောက်ဆုံးပန်းတိုင်မဟုတ်ဘူးကျွန်တော်တို့ဒီဒုနီယာရဲ့ဘဝပြီးသွားရင်အာခိရတ်ရဲ့ဘဝဆိုတာတွားရမယ်အာခိရတ်မှာအောင်မြင်ဖို့အတွက်ကိုလည်းကျွန်တော်တို့မှာတောကဖီကီထားရမယ်အဲ့တော့အဓိကအောင်မြင်မှုကအာခိရတ်ရဲ့အောင်မြင်မှုအဲကြောင့်အာခိရတ်ရဲ့အောင်မြင်ဒီဒုနီယာရဲ့အတ္တပြအနှဲငယ်ကြောင့်အာခိရတ်ကိုလက်လွတ်ဆုံးရှုံးမခံနဲ့ဆိုတဲ့ဒီအာခိရတ်ရဲ့ယကင်ရှိတဲ့သူတွေအဲ့ဒါတွေအစ္စလာမ်ကဒါတွေကိုအစ္စလာမ်မွတ်စလမန်တွေကိုငကိုတွေကနေယကင်တွေကိုထည့်သွင်းထားပေးတဲ့ခါကျတော့အဲ့ဒီယကင်ကြောင့်မွတ်စလမန်တယောက်ဒီအဲ့ဒါတွေကြောင့်အာခိရတ်ကိုအရှိမထားမယ်ဆိုလို့ရှိရင်သူ့အတွက်ကစီးပွားရေးလမ်းကြောင်းမှာတအားသူတိုးတက်မယ်အမျက်ဆုံးများမယ်ချမ်းသာကြွယ်ဝမှုအလင်းမြန်ဖြတ်လန်းတဲ့သူတိုးတက်မဲ့ဟာတွေသူမြင်ရပေမဲ့လည်းအာခိရတ်ကိုရှေ့မှာထားပြီးသူမလုံမာတွေအများကြီးရှိတယ်ကိုကျင်တရားပိုင်းဆိုင်ရာကိစ္စဥမာအဖြစ်တန်ရိုးရှင်းတဲ့ဥပမာတစ်ခုပြောရမယ်ဆိုလို့ရှိရင်လူတစ်ယောက်ကအခုသူ့မှာငွေကြေးအများကြီးရှိတယ်အခုသူအဲ့ဒါကို investment လုပ်မယ်သူဒါကိုငွေကြေးကိုရင်းနှီးမြှုပ်နှံပြီးစီးပွားရှာတဲ့အခါမှာသူ့မှာလမ်းကြောင်းတစ်ခုရှိတယ်တစ်ခုကကြတော့သူဘာလုပ်မလဲဆိုလို့ရှိရင်လူတွေအတွက်ကိုအပျော်ပါလိုက်စားဖို့အတွက်ကိုအပျော်ပါလိုက်စားမဲ့ကိစ္စတစ်ခုသူလုပ်လို့ရတယ်နောက်တစ်ဖက်မှာကြတော့လူတွေဆင်းရဲတဲ့သူတွေအတွက်ကိုတန်ဖိုးနဲ့အိမ်ယာတွေသူစောက်ပြီးတော့မှရောင်းချပေးမယ်သူမှလမ်းရှိတယ်အဲ့ဒီလမ်းမှာပြန်ကြည့်လို့ရှိရင်လူတွေအပျော်ပါလိုက်မဲ့လမ်းကဖြတ်ထိုးဒါကဖြတ်လမ်းပဲအမြန်ချမ်းသာမဲ့လမ်းပဲအကျိုးမြတ်ကလည်းအများကြီးရမယ်ဒါပေမဲ့ဟိုမှာတန်ဖိုးနဲ့အိမ်ယာဆင်းရဲသားတွေအတွက်ကိုဆိုအဲ့ဒီမှာကကိုကရမှာကနည်းမယ်
ကိုရမှာကနေမယ်အမြတ်ကရမှာကနေမယ်ဒါပေမဲ့ရမှာအာခိရတ်မှာတော့ကိုကဒါတွေကအများကြီးဆဝါဘ်တွေရမယ်ဆိုတော့လူတစ်ယောက်ကတော့ခုနအပျော်ပါးနဲ့ပတ်သက်တဲ့ဇိမ်ခံအလုပ်တွေကိုသူကအဲ့ဒီမှာသူယင်းနှီးမြုပ်နှံမဲ့အစားအာခိရတ်ရဲ့အကီဒါရှိတဲ့သူအာခိရတ်ကိုလိုအပ်တဲ့သူကလိုလားတဲ့သူကဒီနှစ်ခုမှာသူဘာလုပ်မလဲဒီနှစ်ခုမှာသူဒီလူတွေအတွက်အကျိုးပြုမဲ့ဟာကိုသူလုပ်လိမ့်လူတွေအတွက်အကျိုးပြုမဲ့ဟာလုပ်ဟိုဘက်ကဟာကိုသူလုပ်ဖို့အတွက်ကိုလူတွေကတခုကတော့ကိုချင်းတရားပြမယ်ကိုလုပ်လို့ဒါတွေကိုကိုကတော့ချမ်းသာမယ်ကြွယ်ဝမယ်အဲ့ဒါကြောင့်မလို့ဒီလိုဟာလေးတွေမှာကွာသွားမယ်အဲ့တော့ဒီ၃ချက်အစ္စလာမ်ဘက်ကနေပြီးတော့ဒီလို၃ချက်ကိုတော့အစ္စလာမ်ဘက်ကနေပြီးတော့မှတားမြစ်ထားတယ်တားမြစ်ချက်တွေအစ္စလာမ်ဘက်ကနေပြီးတော့မှဒါတွေရှိတယ်အဲ့ဒီလိုပုံစံနဲ့ကိုကလှုပ်သွားမယ်ဆိုလို့ရှိရင်တော့စီးပွားရေးကအောင်မြင်မယ်ကိုကဒုနီယာလည်းအောင်မြင်မယ်အာခရတ်လည်းအောင်မြင်မယ်အဲ့ဒီထဲမှာအဓိကထားပြီးတော့ရှရီယတ်ကတားထားတယ်အလ္လာဟ်နဲ့အလ္လာဟ်ရဆူလ်ကတားထားတဲ့ကိစ္စတွေထဲမှာအဓိကအတိုးနဲ့ပတ်သက်ပြီးကျွန်တော်အခုတင်ပြမှာဖြစ်ပါတယ်အတိုးနဲ့ပတ်သက်ပြီးအတိုးကဘလောက်အစ္စလာမ်မှာဘလောက်ယွန်ရှာစရာကောင်းလဲဘလောက်ပြင်းပြင်းထန်ထန်အလ္လာဟ်နဲ့အလ္လာဟ်ရဆူလ်ကအတိုးကိုတားထားတယ်လဲဆိုတာကိုကျွန်တော်ရှေ့ဆက်ပြီးတင်ပြသွားမှာဖြစ်ပါတယ်အခုကျွန်တော်မြတ်ကုရ်အာန်ထဲမှာအတိုးနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှိမတ်တခင်အမိန့်ရှိထားတဲ့အာယတ်တွေကိုယင်ပြောပြမှာဖြစ်ပါတယ်အတိုးနဲ့ပတ်သက်ပြီးတော့အဆင့်၄ဆင့်ပေါ့လေဒီလိုပြောမယ်ဆိုရင်၄ဆင့်ခွဲပြီးတော့မှကျွန်တော်မြတ်ကုရ်အာန်ရဲ့အာယတ်ကြားပထမဦးဆုံးကျွန်တော်မြတ်ကုရ်အာန်ရဲ့အာယတ်ကြားတာကတော့ဆူရာရူးမြတ်အာယတ်ကြားဝမာအာတိုင်တုမ်မီရီဘလီယာဘူဖီအမွာလင်နာစီဖလာယာဘူအင်ဒအလ္လာဟ်ဒီအာယတ်ပထမဦးဆုံးကြားဒီအာယတ်မှာကအလ္လာဟ်ရှိမတ်တခင်ကဒီမှာလဲရေဘာဆိုပြီးတော့သုံးထားတယ်အတိုးဆိုတဲ့ဟာကိုသုံးထားတယ်ဒုတိယကကြားတဲ့အာယတ်ကဆူရာနိဆာရဲ့အာယတ်ကြားဝါခဒီမူရီဘာဝကဒ်နူဟူအန်ဟူဒီအာယတ်မှာလဲရေဘာဆိုပြီးတော့မှသုံးထားတယ်တတိယကကြတော့ဆူရာအာလီအီမရန်ရဲ့အာယတ်ယာအယုလ္လဒီနာအာမနူလာတာကူလူရီဘာအဒအာဖန်မူဒအာဖာစရုတ်အာယတ်ကကြတော့ဆူရာဘကရာရဲ့အာယတ်الذين يأكلون الربا لا يقومون إلا كما يقوم الذي يتخبطه الشيطان من المس ذلك بأنهم قالوا إنما البيع مثل الربا وأحل الله البيع وحرم الربا فمن جاءه موعظة من ربه فانتهى فله ما سلف وأمره إلى الله ومن عاد فأولئك أصحاب النار هم فيها خالدون يمحق الله الربا ويربي الصدقات والله لا يحب كل كفار أثيم إن الذين آمنوا وعملوا الصالحات وأقاموا الصلاة وآتوا الزكاة لهم أجرهم عند ربهم ولا خوف عليهم ولا هم يحزنون يا أيها الذين آمنوا اتقوا الله وذروا ما بقي من الربا إن كنتم مؤمنين فإن لم تفعلوا فأذنوا بحرب من الله ورسوله وإن تبتم فلكم رؤوس أموالكم لا تظلمون ولا تظلمون وإن كان ذو عسرة فنظرة إلى ميسرة وأن تصدقوا خير لكم إن كنتم تعلمون واتقوا يوما ترجعون فيه إلى الله ثم توفى كل نفس ما كسبت وهم لا يظلمون دي آيات آلونغا ဒါနောက်ဆုံးမှာ riba နဲ့ပတ်သက်ပြီးတော့အတိုးနဲ့ပတ်သက်ပြီးတော့နောက်ဆုံးမှာကြားခဲ့တဲ့ ayat ပထမဦးဆုံးကြားခဲ့တာခုနပြောတဲ့ဆူရာရူမ်ကကျတော့မက္ကာမြို့မှာကြားခဲ့တာဆိုတော့ဒီ ayat ကတကယ်တမ်းကတော့ riba ဟာရမ်ဖြစ်တဲ့ကိစ္စနဲ့တော့မပတ်သက်ဘူးဒါပေမဲ့ဒီ ayat မှာပြောထားတာက riba အတိုးကအလ္လာဟ်ထံတော်ပါမှာမတိုးပွားဘူးဆိုတဲ့သဘောအာခရတ်မှာဆဝါဘ်မရဘူးဒီသဘောပဲအဲ့ဒါကြောင့် tafsir ပညာရှင်များစုကဒီ ayat မှာပါတဲ့riba ဆိုတာကအတိုးနဲ့ပတ်သက်တဲ့ဟာ interest နဲ့ပတ်သက်တဲ့ဟာမဟုတ်ဘူးဆိုပြီးတော့မှတချို့ကပြောကြတယ်တချို့ကကြတော့မဟုတ်ဒီ ayat ထဲမှာနော်ပါထားတဲ့ဒီ riba ကဒါကလက်ဆောင်အပြန်လန်ပေးတဲ့ဟာနဲ့ပတ်သက်တယ်လို့ပြောတယ်လက်ဆောင်ပြန်လန်ပေးတာဘယ်လိုလဲဆိုသူများကိုကလက်ဆောင်ပေးတယ်ပေးလို့ရှင်ကိုပေးတဲ့လက်ဆောင်ထက်ပိုများတာပိုကောင်းတာရလို့တဲ့ဆန္ဒအဲ့ဒါလိုဆန္ဒမျိုးနဲ့ကိုလက်ဆောင်ပေးတာဥမာပြတခြားတစ်ခါလေးမင်္ဂလာဆောင်တွေမှာပေးတယ်မင်္ဂလာဆောင်မှာလက်ဖွဲ့ပေးတယ်အဲ့ဒီလက်ဖွဲ့မှာကိုကပေးတယ်တချို့တွေစာအုပ်နဲ့မှတ်ထားတယ်သူဘယ်လောက်ပေးလဲငါဘယ်လောက်ပေးလဲငါကြိုင်ဘယ်လောက်ပေးမလဲအဲ့ဒီလိုပုံစံမျိုးနဲ့ပေးတာတွေအမှန်ကဒီ ayat မှာအဲ့ဒါကိုဆိုလိုတယ်လို့ဆိုတယ်တချို့ tafsir ပညာရှင်တွေကတော့ဘာပဲပြောriba ဆိုတာအတိုးနဲ့ပတ်သက်ပြီးလာတယ်အတိုးနဲ့ပတ်သက်ပြီးအာခရတ်မှာဆဝါဘ်မရဘူးဆိုတာကိုကအဲ့ဒါကိုကဒီကိစ္စကောင်းတဲ့ကိစ္စမဟုတ်ဘူးဆိုတာဘာပဲပြောအစမှာသိရတယ်ဆိုပြီးတော့လာထားတယ်ဒုတိယအတိုးနဲ့ပတ်သက်ပြီးကြားတဲ့ ayat ကဆူရာနိဆာရဲ့ ayat ခုနပြောဝါခဒီမူရီဘာဝကဒ်နူဟူအန်ဟူအဲ့ဒီမှာယဟူဒီတွေနဲ့ပတ်သက်ပြီးပြောပြတယ်ယဟူဒီတွေရဲ့မကောင်းတဲ့အကျင့်တွေအဲ့ဒီအကျင့်တွေထဲမှာတစ်ခုကသူတို့အတိုးယူတဲ့အကျင့်သူတို့မှာရှိတယ်ဒါပေမဲ့ယဟူဒီတွေကိုအလ္လာဟ်ရှိမြတ်ကငကိုရဲကနေသူတို့ကိုလည်းအတိုးယူခြင်းဟာရမ်လို့အလ္လာဟ်ကသတ်မှတ်ထားပြီးသား
Nagurega Haramlo Laga Tama Tabida. Raja Kuturo, Dao Jure, Sure Kajaro, Daga Da Turo Maloa Mekesago, Lotes. The ayat ka Bero Chagerale, so the ayat ka Tafsipina Shemiazu Suraga, Hijri Legune Matami Chara or Tejar. Hijri Legune Matami Madia Charaga, Teja the Laushires. Babsilo Lesro, Odia Charechema, Madina Mioma, Yahudi Amiazu Shini did Madina Mioma. A Madina Mioma, Hijri Legune Naupai Mama, Yahudi Amiazuga, Madina go Slopiro to Tuala Yara. Hijri Legune Naupai Mam. That's how the Yahudi Amiazu Shida Chema Chares or the Ayat Kale, Hijri Legune Matamima, Chares Subrama, Ameshire. Kuna Biore, Turopoma Laga. A togo haram chilo that's on Kule Bible Lema, a two haram chicha, Kule Bible Lema, Dari Pare. Yahudi Laushimeka haram lotare Sureha. Ada Yahudi di Kesa Allah Malopa Nedo Pure Kesari go Turo Lote, Alaga Turogo, a main Peda go Turo Malofu. Erago Alaga Pio Piare Sumamo, the Umata Twakale, the Malotene Kesa Kusurago, Tao Tiar. Now Surah Ali Imran Ma Surah Ali Imrania Ayat. Eri ayat ka charo eri ma charo daga ohut ma time ma chare ayat to sore ohut ka hijri nakhu ne ma phit khera di ayat ma ro shin shin lin lin ato ne patat pi ro ma di ayat ma pyo laita musalman de ko ato ko min do sa tat thabo to pi ro ma ato ko ma yu ja ne lo pyo laita da jam lo di ayat ne patat pi Hafiz ibn Hajar rahmatullah alayhi ga pyo de di ayat ka ohut ye kala dong ga ohut se poe phit de achain win chin long ga ari win chin long ga di ayat ja de so pi ro ma La Tare. Babsilo les or Ohotma, Ohot Winchima Jades, Rabajam Joales, Ohot Winchima Donga, the Caveriga, Turo alone in Turo Eari, Miagine, Turo Lajare, Turo Lanatigo, Atore Babyroma, Turo Lanatigo, Chi, Nabiroma, Lanatigo, Turo Jusam Lajar. A Kaye Lanatigo, Atone, Guang, Nalu Yare, Pulo Yare, solution. Erika, Jalushe, Musalman de Leke, Pangain, Lokem. As Allah Bakani, Musalman de go, di Amal di Loyaka, Mapai Musu, Allah Bakani, the Ayat go chabe light. Era Jamlo, the Ohotmaru, now tap Sibiaku, Abu Daud Jamala Tara, Hazat Amar bin Okaish Razi Allah Talan, to Patama Ato Kesa Lolo, the Tumiago Pasani, baby Ato to Jure. To Islam go Lakanjane, Islam go Lakanjane, I meant to Tire, na Islam go Lakan like solution, Ato Kesa Lolo Yama Moto, Atore Juro Yama Moto, Subu Subratu. Islam go Lakamuto Koduga, now Niger. Eritema hot sepoji Peteka to Sompia like that. Natabiro now Massind of Usubro, to Islam go Lakan Biroma, Ohotema to Ohot Sepoema to Bagere, Ohotma to Shahid Peterema to Pawar. Era Jamlodi, da Budaud Mapare, Hadis Peter, da Jamlo Bati Aleso, a Togo, Loma, Sabiroma, Yadipia Allah Tarek Dagada, Ohot Kaisama, Ohotma Sabiroma, Tare Suratia. Now so on a long one, Kapia Ji, Talek Dagaro, Sura Bakrai, Ayate, Kuna, Shiji, and Papiare, Ayate, Eri Ayate Maro, Shin Shin Lily allows Meta Kingadabu, long one with Tamni light, a tune patabiroma. Patama, oh ma, Tamanumia Salallahu alayhi wasallam ga, the Atone patabiroma, Tamanumia Salallahu Samga, Machina like Fatima Kanama, Tamanumia Salallahu Samga, Atone patatapasani, Alum Pezi Amuro, Pibi, Ato. Pediamuro, Janeha, Muyinga or Piame Suria, Pira Tamaname Salallahu on Islam, got wife go Twagere, Twife on Emumeage, Butamano Twife Kani, Piana Gere, Piana Bira Twife Kaluri, Alunga, Amia Islam go Labiro through Lakangere, other Lakane chain, Tamaname Salallahu on Islam Shima, Twife Kaluri, through Labiroma, Batama Turu Balu Les or Tamanone to do Sajo choked, Garika was Sajo choked, Eri Sajo Ma, Turuga. Turo Ato Yame Duri Shiga, Turo Ato Jume, Era de Gura, Turo Quimolo Boo Sore, a Chetachaco, Turo Yere, Turo Ato Yame Duri, Tamaname Salallahu Islamga, Edi Sajoma, Tamano Sada Jaume, Tamano Yebi Polite, Edi Samu Jama, Tamano Lama Mutuba and Sada Jaume Bayi Pile Lesro, Musalman de Twako, Bakay Saga, Atile, Edi Time Menu Twakole, Era Ati Vesro. Ara dilurega bathele so turo pyore zaga tamanme sallallahu alaihi wasallam lakhanes thene so biro turo apathma lakhan lai piro edi ma kaisa ta khu phit la de turo ato ya me du ausu du su shiga ne turo ato taung ne hoga lurega ato ma pe bu ato ma pe do tu ga maka myo ga ai dong ga aut chou ni de hata tabib ne usayd radiyallahu ta'ala an ko twa pyo de tu ga tamanme sallallahu alaihi wasallam shi ko di kaisa ko tin pe de edi ma tamanme sallallahu alaihi wasallam po ma di ayat te cha la
खुना सूरा बकरा आयत या अय्युहल्लज़ीना आमनु तक़ुल्लाह हे ईमान शेने अल्लाह को चाउ चाउ वदरु मा बक़िया मिनर रिबा नाउ अटो को चैन ने अटो रे आलो मिनो ह्लुट लाइट तो मयू ने रो इन कुंतुम मुमिनीन मिनो तके मोमिन दे फित वा भी सो मयू ने फ़ इन लम तफ़अलू मिनो दा म्यो मलो बू सो फ़अज़नु बिहर्ब मिनल्लाहि व रसूलिहि मिनो अल्लाह ने अल्लाह रसूल ने से चेन्या लाइट तो फ़अज़नु बिहर्ब मिनल्लाहि अल्लाह ने अल्लाह रसूल ने मिनो से चेन्या लाइट तो बे गुनाह ने पता भी मा अल्लाह पिन पिन थाना म प्यो था ज़िना लुटे किस्सा चने किस्सा रे अम्या जी गुनाह ने पता भी अल्लाह ने अल्लाह रसूल ने से चेन्या बालू अल्लाह म प्यो था हमें अटो ने पता भी अल्लाह उसमें तखेंगा से चेन्या रे लु अल्लाह प्यो था तोरो को पिन पिन थाना प्यो था वहीं तुम ए मेरो तौबा लो लाइन फलकुम रूसु अम्वालिकुम मिनो या मूला मिनो छी ठारे पसा एरा करो मिनो या में ला तज़लिमून वला तुज़लमून मिनो ले तुम या मटिया मलो ने मिनो गले बदुमा मटिया लो मा महौ फू सो बिरो एरी खामा दी ताइफ का लुरेगा लखान लाइट है तो अटो में यूरो और अटो ने पता भी दागा असिन सिन चाला रे चानो में कुरान ये दा आयत अटो ने पता भी एनो मा अटो ने पता ते हदीस ते को जनो टिम्बियाम ऐसा जानो में कुरान ये जी आयत ते अया बाती आले सो अटो ने पता भी लो इस्लाम का शिन शिन लिन लिन प्य प्य ताता जी को अटो को हराम फिर तम्मा था नन्ने ले मा बाद खुमा तंजिया सोजे मा विंजिया मशीउ बाद खुमा मशीउ हराम लो लोवा तम्मा था भी दा रजा अटो ने पता भी हराम फिर टागो लम खामू सो ते सोए मुका ने इस्लाम ये बाउं फिंग को बा अरिलु याव तो आना ऐसा जाम लो अटो ने पता भी लो मा कोआ शामोटो को चुनो चूजा में भलाउ चीचे रे गुनाजी ले शरीयत का भलाउ पिमिन ठानटा अटो को टाठा रे सुरा साहबा तावकारी है खेमा ले खलीफा जी रे खेमा हज़रत उमर रज़ी अल्लाह तआला ने खिका जाउन मट्रियाम यहूदी रे ने एलोबे ईसाई रे ने मुशरिक रे ने हज़रत उमर रज़ी अल्लाह तआला ने पिलेमु युबरा से पिने साजो टे छौखेरा रे शीर एरी मा पिने साजो छौटे खामा तुरोगो दीपको रेगो ईसाई रेगो यहूदी रेगो एदुल बाबूत को रे दूरेगो तुरो रेगो इस्लाम ये औछो मु आउमा तुरोगो लुल्लु लल्ले तुरो बादा ने पता भी तुरो को क्विन प्यूरे नाउसों तुरो बादा मा अयताउ दा क्विन प्यूरे अयताउ तुरो बादा मा अवता सारा क्विन प्यूरे वता सा क्विन प्यूरे तुरो बादा मा टाइम में एलो आलो क्विन प्यू बा लिए ने अटो को जारो लोवा क्विन म प्यू लोवा को क्विन म प्यू गेबू एरी साजो ठेमा अटो को लको मखां गेबू दबोगा हज़रत उमर रज़ी अल्लाह तआला नु तखेंगा बलाउ ठीले सोये साजो मा बलाउ प्या प्या ताता मुस्लिम मौटे दु टियाउ का टाउ टियाउ का अटो ने पता बिरो तू टाउ टियाउ का अयताउ में तू इस्लाम का खुम प्यूरे कई सारे को लो में सुंदा तू टाउ रे लो ता तू हाने कम्युनिटी टखु लो ने तू अताई वाइन टखु लो ने मसाई मु सो बिरो मा तमत दावे में अकेवे अटो ने पता लालू शेनो आलों ने पता ते सुबरो एरी खा चाहे अटो लो को लो ला भी सोल्यूशन मेनो ने दिसाजो प्या प्या मेनो ने दिसाजो ने लोवा नारो दिसाजो को लम खांडो बू सुबरो एदो अटो ने पता लालू शेन त छोट ले लो yin दाव मा आलों बका ने प्या में सो एदलो को खप प्या प्या को लो खेर एरा जान साहबा ताव कारे का अटो को बलाउ ची मारे गुना ले सुरा को तुरो अदीर जा अटो सुरा का भेरो मा टो बुआरे सुरा मशीबू नामे का दा अटो का डगेरा अल्लाह का जा कुरान दे मागो अल्लाह का अमेशिरा यमहकुल्लाहु रिबा व युरबि सदक़ात अल्लाह से अटो को लौवा अल्लाह का ख़त्म लौटे अटो को अल्लाह का चसीदो अल्लाह लौटे सदक़ा को अल्लाह का टो बुआ लौटे नकु ब्याव में डगे प्यांजी सदक़ा का पे लाइटे लू लाइटे कौनवारे जो द्वारे लुठे यार नमे अल्लाह का ब्योरे टोरे सदक़ा का अटो का जारो एदलो मौ अटो का जारो को ठेना वें ला रे टो ला रे तमे मठू बाने टूले सोल्यूशन लुटियाव का वा ला रा ने फो ला रा ने क्वादलु वा रा का काउ ने चामा तमे फो ला रे सुरा का खाना को फो याउं ला रे सुरा का काउ ना मो चामा ये दा को ट्वक का अंडे शी दे एदी लो पंदा म्यो बे दिमा ले को अटो या रा का फो रा ने टू बे को रो ठेना का छांदा ने भी च्वेवा ने भी ति काउ ने लो को का ठेने में एदी लो महौटा को ट्वे या ले और अखु अटो ने पता भी रो तशो हदीस टे को जो टीम ब्यावा हदीस तो मातमान में सल्लल्लाहु अलैहि वसल्लम बलाउ पिन पिन ठान ठा अमेशी ठा ले सुरा अटो ने पता भी रो मा हज़रत अबू हुरैरा रज़ियल्लाहु तआला अन्हु तखेंगा सिम जाने तमान में सल्लल्लाहु अलैहि वसल्लम का अमेशी रे इज्तनिबु सबअल मवाबिक़ात मुबिक़ात इज्तनिबु अस्सबअल मुबिक़ात मिनो प्यासी से में अया खुना खुने गो मिनो शांजार साहबारी का मेरे
wallahi rasul wa ma hunna era diga ba le taman me sallallahu alaihi wasallam amai shi de taku si shirik lauk ta ba taman no amai shi nauk song ma amai shi de ato sa da le ato sa da le lu ko pyat si se me aya de maပါတယ်တဲ့Hazrat Jabir radiyallahu ta'ala anhuတခင်ကဆင့်ပြန်တယ်တမန်တော်မြတ်ဆလလောလ္လဟ်အလัยဟိဝါစလမ်ကလာနတ်ပို့ထားတယ်လာအနာရဆူလုလာဟီဆလလောလ္ဟူအလိုင်ဟိဝါဆလမ်အာကီလရီဘာဝမူကီလဟူဝကာတီဘဟူဝရှာဟီဒိုင်ဝကာလဟွမ်ဆဝါမွတ်စလင်ရဲ့အဒီစ်မှာတမန်တော်မြတ်ဆလလောလ္လဟ်အလัยဟိဝါစလမ်ကလာနတ်ကျိန်းစာတိုက်ထားအတိုးစားတဲ့သူအတိုးပေးတဲ့သူအတိုးကိုရေးပေးတဲ့သူအတိုးမှာတတ်သေးလိုက်ပေးတဲ့သူအားလုံးအတူတူပဲလို့တမန်တော်မြတ်ဆလလောလ္လဟ်အလัยဟိဝါစလမ်အမိန့်ရှိတယ်တမန်တော်မြတ်ကလာနတ်ပို့ထားတယ်အားလုံးကိုတမန်တော်လာနတ်ပို့ထားတယ်စဉ်းစားကြည့်ကျွန်တော်တို့လူတစ်ယောက်ကကိုယ့်ကိုလာနတ်ပေးတယ်ကျိန်ဆဲတယ်ဆိုရင်တိတ်ကြောက်တယ်ကျိန်စာတင့်မှာနောက်သူတော်စင်တစ်ပါးကကျိန်စာပေးမယ်ဆိုရင်ကျိန်စာတိုက်မယ်ဆိုပို့ပြီးတော့မှကြောက်အခုတမန်တော်မြတ်ဆလလောလ္လဟူအလိုင်ဝါဆလမ်နဗီတွေရဲ့ခေါင်းဆောင်နဗီတွေအားလုံးရဲ့ခေါင်းဆောင်အလ္လာဟ်အချစ်ဆုံးအကြီးကျယ်ဆုံးပုဂ္ဂိုလ်ကလာနတ်ပို့ထားတယ်အဲ့ဒီအတူစားတဲ့လူရဲ့အခြေအနေပါဖြစ်မှာအဲ့တော့ကုရ်အာန်ထဲမှာအတူစားတဲ့လူالذين يأكلون الربا لا يقومون إلا كما يقوم الذي يتخبطه الشيطان من المس အတိုးစားတဲ့လူကကယာမတ်နေ့မှာရှင်ပြထားတဲ့ခါမှာရှိုက်တန်ကသူ့ကိုဆေးလုပ်ထားတယ်လို့ရှိုက်တန်ကသူ့ကိုညှို့ထားတယ်လို့အယူတစ်ပိုင်းပုံစံနဲ့ထားမှာဆိုတချို့တဖ်ဆီပညာရှင်တွေကကယာမတ်မှာတည်းမို့ဒုနီယာမှာပါအတိုးသမားတွေကိုတွေ့ရမယ်အယူတွေလို့အတိုးစားပြီးတော့စားတဲ့သူဘာသူ့ကောင်းထဲမှာတစ်ချိန်လုံးဓာပဲရှိတယ်ဆိုနော်ဟာဒီစ်ဘုမာဇတ်အဗ်ဒူလာအဘ်မဆူဒ်ရဇီအလာဟူတအာလာတခင်ကအမိန့်ရှိတယ်တမန်တော်မြတ်ဆလလောလ္လဟ်အလိုင်ဝါဆလမ်မိန့်တော်မူတဲ့အတိုးကအရိဘာဆလာဆွန်ဝဆဘอูနာဘာဘန်အတိုးရဲ့တကပေါက်က83ပေါက်ရှိတယ်အိုင်ဆရူဟာအနှိမ့်ဆုံးတကပေါက်ကုနာကမစ်အန်ယန်ကီဟာရဂျူလူအွမ်မဟူလူဒီကိုမွေးတဲ့အမေကိုဇင်နာလောက်တာနဲ့အတူတူပဲလို့တမန်တော်မြတ်ဆလလောလ္လဟ်အလိုင်ဝါဆလမ်အမိန့်ရှိထားတယ်ဘယ်လောက်ကြောက်ဖို့ကောင်းလဲဆိုနော်ဟာဒီစ်ဘုမာအမိန့်ရှိထားတယ်ဟာဇတ်အဗ်ဒူလာအဘ်မဆူဒ်ပဲဆင့်ပြန်တယ်တမန်တော်မြတ်ဆလလောလ္လဟ်အလိုင်ဝါဆလမ်အမိန့်ရှိထားတယ်အတိုးကတိုးပွားတယ်ဆိုတာအမြင်ပဲရှိတယ်အီလာကာနာအာကိဘတုအမရီဟီအီလာကိလတ်နောက်ဆုံးမှာတော့အတိုးကနောက်ဆုံးရောက်သွားမှာဒါကြောင့်အတိုးနဲ့အလုပ်လုပ်တဲ့သူလုပ်ငန်းအကြီးကြီးတွေလုပ်တဲ့သူနောက်ဆုံးမွဲပြီးလမ်းဘေးရောက်သွားတာတွေတွေ့ရမှာတမန်တော်မြတ်ဆလလောလ္ဟူအလိုင်ဝါဆလမ်အမိန့်ရှိတယ်လာယာတီယန်နာအလန်နာစီဇမာနွန်လူတွေပေါ်မှာခေတ်တစ်ခေတ်ရောက်လာလိမ့်မယ်လာယဘကာမင်ဟွမ်အာဟာဒွန်အဲ့ဒါမှတယောက်မှကြာမှာမဟုတ်ဒါပေမဲ့အီလာအာကလရေဘာအတိုးစားနေကြမယ်အားလုံးဖမန်လမ်ယာကုလူအတိုးမစားရင်တော့မှအဆာဘဟူမင်ဂူဘာရီဟီအတိုးရဲ့အခိုးငွေတော့လူတွေရောက်မှာပဲအတိုးရဲ့အခိုးငွေကိုတော့လူတွေအားလုံးခံစားရတယ်အဲကြောင့်ဒီခေတ်ဒီခါမှာစီးပွားရေးတွေမှာအားလုံးကြီးအထက်မှာတွေ့ရလိမ့်စီးပွားရေးတွေအားလုံးအထက်မှာသွားပြီးတော့မှအတိုးတွေနဲ့ပဲလှုပ်ရှားနေတာတွေအားလုံးကိုတွေ့ရတယ်နောက်အတိုးပုံစံတစ်ခုဟာဇတ်အဘူဆူဖီယန်ရဇီအလာဟူတအာလာအန်ဟူတခင်ရဲ့ဇနီးတွေကပြောပြတယ်ဟာဇတ်အိုင်ရှာတခင်မကိုသူပြောတယ်တဲ့ဟာဇတ်အိုင်ရှာတခင်မကိုမေးတယ်သူဟာဇတ်ဇိုက်ဒ်အဘ်အရကမ်ရဇီအလာဟူတအာလာအန်ဟူနဲ့သူနဲ့ကဘာလုပ်လဲဆိုတဲ့ခါကျတော့ဟာဇတ်ဇိုက်ဒ်အဘ်အရကမ်ရဇီအလာဟူတအာလာအန်ရှိကနေပြီးတော့မှသူကကျွန်းမလေးတယောက်ကိုသူရောင်းတယ်ဟာဇတ်ဇိုက်ဒ်အဘ်အရကမ်ကို800နဲ့ရောင်းတယ်အကျွေး800နဲ့ရောင်းတယ်ပြီးတော့ပြန်ဝယ်တယ်600နဲ့ပြန်ဝယ်လိုက်တယ်အဲ့ဒါလိုပုံစံမျိုးအကျွေး800နဲ့ရောင်းတယ်ပြီးတော့600နဲ့သူ့ရှေ့ပြန်ဝယ်လိုက်တယ်600လက်ငင်းယူလိုက်တယ်အဲ့ဒါလိုပုံစံမျိုးနဲ့ရောင်းတာဝယ်တာဟာဇတ်အိုင်ရှာတခင်မမင်းရှိတယ်လုံးဝဒါအတိုးပဲဟာဇတ်ဇိုက်ဒ်အဘ်အကမ်ကိုပြောလိုက်တမန်တော်မြတ်ဆလလောလ္လဟ်အလိုင်ဝါဆလမ်နဲ့လုပ်ခဲ့တဲ့ဒီနေ့ကျိုးပမ်းမှုအားလုံးတဲတဲ့ရေသွင်းဖြစ်သွားခြင်းလားအားလုံးပျက်စီးသွားစေခြင်းလားအဲ့ဒါမျိုးမလုပ်နဲ့အခုလည်းအများကြီးတွေ့ရတဲ့ဒါမျိုးတွေလုပ်နေတာတွေကိုကြောက်စိတ်မရှိဘဲနဲ့အများကြီးအဲ့ဒါလိုဆင်းရဲသားတွေကိုခေါင်းပုံဖြတ်ပြီးတော့ပတ်စံလိုတဲ့ခါကြလို့ရှင်ကိုကအဲ့ဒါလိုပုံစံဟိုလက်ဒီလက်အဲ့တော့ကိုကဝယ်ပဲဈေးတစ်ခုနဲ့ပြီးလို့ရှိရင်အဲ့ဒီမှာတင်ပြီးတော့မှဒီလိုရောင်းလိုက်တယ်ပြုတ်လိုက်တယ်ဒါတွေအားလုံးလုပ်နေတာတွေကိုတွေ့ရအတိုးအယောင်းဝယ်လုပ်တဲ့ခါမှာအတိုးကြောင့်လူတွေရဲ့ကိုကျင့်တရားတွေပျက်စီးတယ်လူအတိုင်းဝိုင်းပျက်စီးတယ်စီးပွားရေးမှာပျက်စီးမှုတွေအများကြီးဖြစ်တယ်အတိုးကိုပြန်ကြည့်ရင်အတိုးကလုံးဝဒါမတရားမှုတတ်ပဲအဲ့ဒါကြောင့်မလို့လူတစ်ယောက်ကအတိုးစားတဲ့သူကဘာဖြစ်လဲဆိုတယောက်ပြီးတဲ့သူကအတိုးစားတဲ့သူကတခြားသူကိုမတရားဒါတွေတဖြည်းဖြည်းနဲ့များလာလို့ရှင်လူအတိုင်းဝိုင်းမှာမတရားမှုတွေကြီးပဲလွှမ်းမိုးသွားမှာမတရားမှုတွေကြီးပဲအကုန်လုံးများသွားတယ်လူတွေအားလုံးကဒီအတိုးရဲ့ဝဲကရဲ့အထဲမှာပဲဝင်သွားပြီးတော့မှလုံးဝမျောလင်းချက်တွေကင်းသွားတယ်မျောလင်းချက်တွေကင်းပြီးတော့မှလူတွေအားလုံးကပျက်စီးအိမ်လိုက်မိသားစုလိုက်ပျက်စီးသွားတဲ့သူတွေအများကြီးတွေ့ရတယ်
အတိုးနဲ့ပတ်သက်ပြီးတော့မှပျက်စီးမှုတွေနောက်ဆုံးလူတွေကအတိုးမှနစ်ပြီးတော့မှအတိုးပေးရမယ်ဟာကြောင့်မိသားစုလိုက်ကိုတတ်သိသွားတာတွေပြုတာတွေဒါတွေတွေ့ရတယ်။နောက်အတိုးရဲ့နောက်ဆိုးကျိုးတစ်ခုကအတိုးကလူကကိုချင်းစားတဲ့စိတ်လူမှမရှိတော့ဘူးကိုချင်းစားတရားလူမှမရှိတော့တကူကောင်းဆန်တဲ့စိတ်ပဲငါချမ်းသာရင်ငါမြတ်ရင်ပြီးရောငါစီးပွားကောင်းရင်ပြီးရောငါအောင်မြင်ရင်ပြီးရောသူများနစ်နာသလားဆုံးရှုံးသလားသူများဘာဖြစ်လဲအကျွေးတင်ပြီးတော့သူတို့အိမ်မှာငတ်နေသလားပြတ်နေသလားဘိုက်မောက်နေသလားဒါတွေအားလုံးအကျွေးအတိုးယူတဲ့သူကဗလာတွေစိတ်မဝင်စားတော့ဒါတွေအားလုံးနားကိုမလဲဒါတွေအားလုံးသိကိုမသိတော့အတိုးယူတဲ့သူမှာနောက်တစ်ခုကကိုကျင့်တရားတွေပြတ်လာအုတ်ပစ္စည်းမှာပစ္စည်းဒုနီယာမှာဒုနီယာဒါတွေဖြစ်သွားတယ်လူသားနဲ့ပတ်သက်တဲ့လူပီတာမှုလူဆိုပြီးတော့မြင်တဲ့ဟာပါဒါမရှိတော့ဘူးသူတို့အားလုံးအတိုးမှာအတိုးဆိုတဲ့အခါကျတော့လူကတန်ဖိုးမရှိတယ်လူကတန်ဖိုးမရှိတော့လူကငွေကတန်ဖိုးဖြစ်သွားတယ်ငါလောက်ခငါရမယ်အတိုးကအဓိကအဲ့ဒါဖြစ်သွားတယ်လူတယောက်ပျက်စီးမှလူတယောက်ဘာဖြစ်မှဒါတွေဂယုမဆိုင်တော့နောက်တစ်ခုကအတိုးတဲမှာလူတယောက်ကများလာလို့ရှိရင်ဟာလာရိုဇီရဲ့အရာသာ तू မခံစားရတော့ तू မသိတော့နောက် तू ကချွေးနေစာနဲ့ရှာစားမှာ तू နားမလဲတော့အဲ့ဒါတွေမသိတော့အိမ်မှာထိုင်ပြီးတော့အေးစစ်လူနဲ့ဘာမှပင်မန်းစရာမလိုဘဲနဲ့အေးစေးအတိုးရနေတယ်ပတ်စံပေါ်ပတ်စံထပ်ပြီးရနေတယ်အဲ့ဒါကြောင့် तू ဂယုမဆိုင်တော့ဘူးဒါတွေ तू မသိတော့ဘူးအဲ့ကြောင့်ခုနပြောသလိုပဲလူတယောက်ကအတိုးသမားကယူသလိုပဲတစ်ချိန်လုံးအယူလိုပဲတစ်ချိန်လုံးသူ့ကောင်းထဲမှာဒါပဲသူဘာမှနားမလဲဘူးသူဘာမှမသိဘူးအတိုးဆောင်ဒါနဲ့အတိုးဘလို့ပေးရအတိုးဘလို့သူ့ရှီယာနဲ့ဘသူ့ရှီယာဘယ်လောက်ရမလဲဘသူ့ရှီယာဘလို့ယူရမလဲအတိုးမပေးနိုင်တော့ငါဘာကိုသိမ့်မယ်ဘာကိုဘလို့လုပ်မလဲအဲ့ဒါတွေပဲသူ့အုံနောက်ထဲမှာဒါတွေပဲရှိတော့အဲ့ဒီခါကျသူစီးပွားရှာဖို့အတွက်ကိုလည်းဟာလာစီးပွားရှာတဲ့ခါမှာဘလို့ရှာမလဲဒါတွေကိုလည်းသူဂယုမဆိုင်တော့သူဘလို့ပို့ပြီးတော့မှအတိုးကိုဘလို့လူတွေကိုချဲ့ပြီးတော့ဘလို့အတိုးပေးရမယ်ဒါတွေကိုပဲသူကြည့်တော့ဒါတွေကိုပဲသူနားလဲတော့ဒါတွေကိုလည်းသူသဘောပေါက်တော့အတိုးကြောင့်လူတွေရဲ့ပျက်စီးမှုတွေကဒီလိုပျက်စီးမှုနောက်တစ်ခါလူပတ်ဝန်းကျင်အတိုင်းဝိုင်းပျက်စီးလာတယ်အတိုင်းဝိုင်းကြီးတစ်ခုလုံးပျက်စီးမှုတွေမှာနှိမ့်မွန်းသွားတယ်အတိုးကဘာဖြစ်လာလဲဆိုလူတယောက်ပိုင်ဆိုင်မှုတွေမှာပဲဝင်လာတယ်အတိုးကြောင့်အစ္စလာမ်ကဥစ္စာပစ္စည်းတွေငွေကြေးတွေလူတွေအားလုံးကြားထဲမှာလဲပတ်နေတာကိုလိုလားတယ်ဒါပေမဲ့ဒီအတိုးကြောင့်ဘာဖြစ်လာလဲဆိုတော့ဒါတွေကြောင့်ငွေကြေးဥစ္စာကလူတယောက်တည်းရှိမှတဖြည်းဖြည်းနဲ့သူ့ရှိမှပဲဝင်လာတယ်မိုနိုပိုလီဖြစ်လာတယ်လူတယောက်တည်းပဲချမ်းသာသွားတယ်ဆင်းရဲတဲ့သူတွေကဆင်းရဲတဲ့ထက်ဆင်းရဲလာတယ်ချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူရဲ့ကြားထဲမှာကွာခြားမှုကွာဟမှုကလည်းတအားကိုများလာအဲ့ဒါကြောင့်လူမှုအတိုင်းဝိုင်းမှာအဲ့ဒါလိုကွာခြားမှုတွေတအားကိုများလာအနှိမ့်အမြင့်တွေတအားကိုများလာအဲ့ဒါလိုများလာတဲ့အခါကြလို့ရှင်လူတွေတယောက်နဲ့တယောက်မုန်းတီးမှုတွေနာကြီးမှုတွေတအားများလာအတွင်းထဲမှာအကောက်ထားတာအတေးထားတာဒါတွေဖြစ်လာတဲ့အခါကျတော့စစ်တွေဖြစ်လာတာတွေတယောက်နဲ့တယောက်ခိုက်ရန်ဖြစ်ပွားတာတွေသူ့ကိုတတ်တာတို့ပြုတာတို့ဒါတွေအားလုံးဖြစ်လာစီးပွားရှာတဲ့အခါမှာလူကဒုက္ခခံရတယ်ပင်ပန်းခံရတယ်အဲ့ဒီခါကျတော့ကိုရလာတဲ့ချွေးနေစာကိုလူကတန်မိုးထားတယ်ဒါပေမဲ့အတိုးမှာကျတော့ပင်ပန်းတာမရှိဘူးဆင်းရဲတာမရှိဘူးဒုက္ခရောက်တာမရှိတဲ့ခါကျတော့လွယ်လေးနဲ့မွေတဲ့ခါကျတော့ပတ်စံရဲ့တန်ဖိုးလည်းနားမလဲတော့ဘူးပတ်စံဘာတစ်ခုမှတန်ဖိုးမထားတော့ဘူးအဲ့လိုတန်ဖိုးမထားတဲ့အတွက်ကြောင့်လူတွေအားလုံးကြားထဲမှာပျက်စီးမှုတွေအများကြီးဒါတွေအတိုးကြောင့်ဖြစ်လာတာတွေကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကအတိုးကြောင့်လူပတ်ဝန်းကျင်အတိုင်းဝိုင်းစီးပွားရေးဒါခုနလူတိုင်းအတိုင်းဝိုင်းပျက်စီးတာနောက်ခုကစီးပွားရေးပါပြတ်လာတယ်စီးပွားရေးပျက်စီးမှုတွေအားလုံးဖြစ်လာဒါကြောင့်အတိုးနဲ့ပတ်သက်ပြီးကျွမ်းကျင်တဲ့စီးပွားရေးကျွမ်းကျင်တဲ့ပုံကိုယ်တွေအားလုံးကပြောတယ်အတိုးကလူရဲ့အတိုင်းဝိုင်းစီးပွားရေးတွေကိုပြတ်စေတယ်ဆိုဒီအတိုးကြောင့်လွန်ခဲ့တဲ့4-5-6နှစ်ရင်တုန်းကတခါကဘာမှာစီးပွားပြတ်သွားတယ်စီးပွားရေးနဲ့ပတ်သက်တဲ့ line ကြရကြီးထလာတကဘာလုံးမှာစီးပွားရေးပြတ်တဲ့ကြရကြီးတစ်ခုဖြစ်လာအဲ့ဒီအချိန်မှာဒီ commercial bank တွေအားလုံးအတိုးနဲ့အလုပ်လုပ်တဲ့ bank တွေအားလုံးထိခဲ့တာကျွန်တော်တို့တွေ့မယ်မှတ်မိလိမ့်မယ်ဘဏ်တွေရှေ့မှာလူတွေတန်းစီပြီးတော့မှငွေတွေကိုထုတ်ရတယ်နဲ့အဲ့လိုအခြေအနေတွေဖြစ်လာဒါပေမဲ့အဲ့ဒီတုန်းကကမ္ဘာမှာ Islamic bank တွေအစ္စလာမ်ပုံစံနဲ့သွားတဲ့အတိုးပုံစံနဲ့မသွားတဲ့အစ္စလာမ်ကပြောတဲ့ပုံစံနဲ့သွားတဲ့ဘဏ်တွေကအထိမနာခဲ့ဘူးအဲ့ဒီအချိန်မှာတော်တော်ကြီးဒီအနောက်တိုင်းသားတွေပါဒါတွေကိုစိတ်ဝင်စားလာပြီးတော့ဒီ Islamic bank နဲ့ပတ်သက်ပြီးအခုဆိုလို့ရှိရင် Muslim မဟုတ်တဲ့ non Muslim တွေပါဒီ PhD တွေပါတွေလောက်လာတာတွေအကုန်လုံးအခုရှိလာကြတယ်အဲ့တော့အတိုးကြောင့်စီးပွားရေးတွေပါပြတ်လာတယ်စီးပွားရေးတွေအားလုံးပါတကယ်တမ်းဆိုအားလုံးပျက်စီးမှုတွေဖြစ်လာအတိုးတွေကြောင့်စီးပွားပြတ်တာတွေဒါကစီးပွားရေးနဲ့ပတ်သက်ပြီးကျွမ်းကျင်တဲ့ပုံကိုယ်တွေအားလုံးသူတို့ကိုယ်တိုင်ကဒါပြောတဲ့ဟာတွေစီးပွားရေးတွေပြတ်လာတာ
ဘလို့ပျက်စီးမှုတွေဖြစ်လာတယ်ဆိုလို့ရှိရင်လူတွေမှာတိုးတက်မှုတွေဖြစ်မလာလူတွေမှာစီးပွားရေးနဲ့ပတ်သက်တိုးတက်တာတွေပြုလာတာတွေအဲ့ဒါတွေဖြစ်မလာစီးပွားတွေအားလုံးပျက်စီးမှုတွေဖြစ်လာတယ်အတိုးကြောင့်လူတွေစီးပွားတွေဘယ်လိုပြတ်လာလဲဆိုလို့ရှိရင်နောက်ဈေးတွေကခေါင်ခိုက်လာတယ်ဈေးတွေတအားကြီးလာတယ်ဥပမာဖြစ်ရိုးရိုးတာမန်ဥပမာလေးတစ်ခုကျွန်တော်တို့ဥပမာလေးတစ်ခုနဲ့စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဘဏ်ကနေပြီးတော့မှအတိုးနဲ့ပတ်စံချီးတဲ့သူအလုံးလိုက်ရင်းလိုက်အလုံးကြီးချီးတဲ့သူကတအားချမ်းသာတဲ့သူတွေပဲချီးလာဘာမှပတ်စံထားတဲ့သူတွေအများစုပြန်ကြည့်စင်းရဲသားတွေတာမန်အလေလက်တန်းစားလူတွေကမိမိတို့ရဲ့ပတ်စံတွေ9သိန်း10သိန်းနည်းနည်းပါးပါးသိန်း50 100အဲ့လိုဘာမှထားကြလူတွေထားကြချမ်းသာကြွယ်ဝတဲ့သူတွေအလုတ်ကြီးအကင်ကြီးတားကြီးတွေလှုပ်တဲ့သူအဲ့လိုလှုပ်တဲ့သူတွေကဘာမှသူတို့ရဲ့ပတ်စံတွေက10%လောက်ရှိရင်90%လောက်ဘဏ်ကနေသူတို့ချီးတယ်သူတို့တွေကနောက်ဘဏ်ကလည်းလူတိုင်းကိုပတ်စံကချီးတာမို့ပတ်စံဘဏ်ကချီးလိုက်လို့ရှိရင်လည်းတကယ်ကိုငကိုချမ်းသာကြွယ်ဝပြီးသူ့မှာပြနိုင်တဲ့သူပိုင်ဆိုင်မှုပြနိုင်တဲ့သူတွေကိုပဲဘဏ်ကချီးတာလူတစ်ယောက်ကဘဏ်ကနေဥမာဖြစ်သိန်း1000ချီးတယ်သူထားလိုက်ပါသိန်း1000သူချီးသွားတယ်အဲ့ဒီမှာသူ့ရဲ့ပိုင်ဆိုင်မှုကသိန်း100ကျန်တဲ့သိန်း900ကဒီစင်းရဲသားတွေလက်လုံလက်စားတွေနောက်အလဲလက်တန်းစားလူတွေသူတို့ထည့်ထားတဲ့ပတ်စံတွေသူချီးသွားတယ်သိန်း1000ဘဏ်ကနေယူသွားတယ်90%ကပြည်သူတွေတာမန်ပြည်သူတွေဥစ္စာ10%ပဲသူပိုင်တယ်ဘဏ်ကနေသူယူသွားတာကဘလောက်ယူသွားလဲဆိုလို့ရှင်ဘဏ်ကနေပြီးတော့သူအတိုးနှုန်းက15%လောက်နဲ့သူယူသွားတယ်ထားလိုက်ပါတော့ဥမာဖြစ်သူအမျက်ထဲကနေသူ15%ပေးမယ်ဒီ1000တဲကနေသိန်း1000ကနေပြီးတော့သူ15%ဘဏ်ကိုပြန်ပေးမယ်အဲ့ဒါလောက်ပေးမယ်ဆိုပြီးတော့သူသိန်း1000ယူသွားတယ်ယူသွားပြီးအခုစီးပွားရှာတယ်စီးပွားလုပ်တယ်ဒီသိန်း1000နဲ့အရင်နည်းနဲ့စီးပွားသူရှာပြီးစီးပွားလုပ်တဲ့ခါကျတော့90%မြတ်တယ်ထားပါအခုသိန်း1000ရင်းနေတာသိန်း1500ဖြစ်သွားတယ်သိန်း900သူမြတ်သွားအဲ့ဒီ900တဲမှာသူက15%ကိုဘဏ်ကိုပေးမယ်ကျန်တဲ့35%သူယူမယ်15%ဆိုရင်ဘယ်လောက်ရှိမလဲဆိုသိန်း150သိန်း150သူဘဏ်ကိုပေးလိုက်မယ်ကျန်တဲ့သိန်း350သူယူလိုက်တယ်တကယ်ပြန်ကြည့်လိုက်သူစိုက်ထားတာကဒီထဲမှာသူ့ပတ်စံက10%ပဲရှိတယ်ကျန်တဲ့သူတွေအားလုံးရဲ့ပိုင်ဆိုင်မှုကတာမန်လူတွေရဲ့ပိုင်ဆိုင်မှုကဒီထဲမှာ90%ပါတယ်ဒါပေမဲ့အမြတ်ကိုယူတဲ့အခါမှာကျတော့သူက35%သူရင်းနှီးထားတာကနည်းနည်းလေး10%ဒါပေမဲ့သူကအမြတ်35%သူယူအမြတ်ကိုသူကအများကြီးသူယူလိုက်တယ်ပြီးတော့တခါပေးလိုက်တာဘဏ်ကိုပေးလိုက်တာ15%မှာဘဏ်ကဘာလုပ်မလဲသူ့အတွက်ကိုသူချမ်းသာသူယူမယ်ဘဏ်ကယူမယ်ယူပြီးသွားရင်ကြံတဲ့6%, 9%အဲ့ဒါလောက်ကိုသူကတာမန်ပြည်သူတွေကိုသူ့ထဲမှာထည့်ထားတဲ့သူတွေကိုသူကခွဲပေးလိုက်တယ်အဲ့ဒါလောက်ကိုသူကပေးလိုက်တယ်ဘဏ်ကချက်သူယူတယ်ယူပြီးတော့လူတွေကို9%လောက်ပဲပေးတယ်အဲ့တော့ရတဲ့သူတွေကပြန်ကြည့်တာမန်လူတွေကလူလက်တန်းစားအများကြီးထည့်ထားပြီးသူတို့ရတာက9%လောက်ပဲသူတို့ရအဲ့လောက်ပဲသူတို့ရဟိုဘက်ကရင်းနှီးစိုက်ထုတ်တဲ့သူကအများကြီးရသွားတယ်ဒါကတခုနောက်တစ်ခုကဒီဘက်ကဒီစီးပွားရှာတဲ့တထေးကြီးကအခုကပတ်စံကိုရင်းနှီးပြီးတော့သူယူထားတဲ့သူကစီးပွားရှာတဲ့အလုတ်လုပ်တယ်အလုတ်လုပ်ပြီးတော့အဲ့ဒီအလုတ်ကနေပြီးတော့သူကဒီမှာသိန်း150ဘဏ်ကိုပေးလိုက်တယ်အဲ့ဒီပေးလိုက်တဲ့ဟာကိုလည်းသူအလုတ်လုပ်တဲ့ဟာထဲမှာသူစီးပွားရှာတဲ့အဲ့ဒီထဲမှာသူထည့်ပြီးတော့မှသူ့ရဲ့မူရင်းကုန်ကျစရိတ်ထဲမှာဒါကိုသူထည့်တယ်အဲ့ဒီထဲမှာသူထည့်တယ်ဥမာအဖြစ်စက်ပြကုမ္ပဏီတစ်ခုသူထောင်းနေထားပါတော့စက်ပြကုမ္ပဏီထဲမှာသူစက်ပြကုမ္ပဏီသူထောင်းတဲ့ခါကျတော့ဒီမှာစက်ပြမှာသူဘာလုပ်လဲဆိုတော့အခုဒီစက်ပြရဲ့မူရင်းအရင်မှာဒီသူပေးလိုက်ရတဲ့သိန်း150ကိုပါသူဒီမှာထည့်တွက်တယ်ထည့်တွက်ပြီးစက်ပြကိုဈေးတင်လိုက်တယ်သိန်း150ကိုပါသူထည့်ပြီးတော့ဒီထဲမှာဈေးထဲမှာသူ့ရဲ့အရင်ကျတင်တဲ့ဈေးထဲမှာသူထည့်တယ်ထည့်ပြီးတော့ဒီထဲမှာပါထည့်တော့စက်ပြကဈေးကြီးသွားတယ်ဈေးကြီးသွားတယ်စက်ပြအခုစက်ပြက15ကျပ်ဈေးကြီးသွားတယ်ဥမာ15ကျပ်15%ပဲသူဒီမှာပေးတယ်အဲ့ဒါကိုထည့်တွက်တယ်ဆိုတော့15ကျပ်ဈေးကြီးသွားတယ်ကိုတာမန်ပြည်သူတွေရထားတာခုန9ကျပ်သူရထားတယ်သူ100ထည့်ထားတယ်မှာသူ9ကျပ်ရတယ်အဲ့ဒီသူရထားတော့9ကျပ်သူထင်တာက109ကျပ်ဖြစ်သွားပြီသူပတ်စံဒါပေမဲ့ဒီစက်ပြကဈေးထဲကိုရောက်တယ်ဈေးထဲမှာဒီစက်ပြကိုသူဝယ်တဲ့ခါကျတော့
သူဘလောက်နဲ့ဝယ်ရလဲဆိုတော့ခုနှစ်ချက်သူကဒီမှာ100နဲ့ခုနှစ်ချက်သူခုနှစ်ချက်ရထားဆိုဒါပေမဲ့ဒီဆက်ပြာက15ချက်ဈေးကြီးသွားပြီဈေးကြီးသွားတော့ဒီခုနှစ်ချက်လဲပါသွားတယ်ပါသွားတဲ့ပြင်ငကိုသူ့မှာရှိတဲ့100အဲ့ဒီ100က8ချက်ပါသွားတယ်အဲ့ဒီအတွက်ကြောင့်မို့ပြန်ပြီးတော့ကြည့်လို့ရှင် तू ရှုံးသွားတာ तू ကတော့ရတာကအမြတ်ရတယ်လို့100မှာတိုးလာတယ်လို့ तू မြင်တယ်ဒါပေမဲ့ဟိုမှာဈေးကြီးသွားတဲ့ခါကျတော့သူ့အတွက်က62ချက်ပဲ तू ပိုင်နေတာဒါပဲကြံတော့တကယ်တမ်းပြန်ကြည့်အတိုးကဗတ်ပေါင်းစုံကနေဆင်းရဲတဲ့သူတွေပဲခံရတဲ့ဟာတွေသူတို့တွေပဲအမြဲတမ်းခံစားရတာဒါအတိုးရဲ့လုံးဝအနိဋ္ဌာယုံတွေအတိုးကြောင့်မလို့လူတွေအဲ့ဒါကြောင့်မလို့ရှရီယတ်ကအစ္စလာမ်ကအတိုးကိုလုံးဝခွင့်မပြုလက်မခံဘူးအတိုးနဲ့အလုံးမလုံးနဲ့အတိုးကတိတ်ကြောက်ဖို့ကောင်းတယ်အတိုးနဲ့မလုံးနဲ့မင်းတို့ပိုင်ဆိုင်တဲ့နီးနဲ့လို့အလ္လာဟ်ရှင်မြတ်ကလမ်းကြောင်းတွေအများကြီးဖွင့်ပေးထားတယ်အလ္လာဟ်ရဲ့ရာဟ်မတ်နဲ့မင်းတို့မျှော်လင့်ချက်မကင်းနဲ့ယာအီဘာဒီအလ္လဒီနာစရဖူအလာအန်ဖူစင်လာတကနတူမင်ရာဟ်မတ်အလ္လာတိတ်အားဖို့ကောင်းတဲ့ဒီယတ်မှာအလ္လာဟ်ရှင်မြတ်ကအိုးငါရဲ့တကွာရှိတဲ့ငါရဲ့ဘန္တာတွေမိုမင်တွေအီဘာဒတ်တာလုပ်တဲ့သူတော်စင်တွေအဲ့လိုမပြောဘူးဟဲ့ဂုနာလုပ်တဲ့ငါရဲ့ဘန္တာတွေမင်းတို့လာတကနတူမင်ရာဟ်မတ်အလ္လာအလ္လာဟ်ရဲ့ရာဟ်မတ်နဲ့မျှော်လင့်ချက်မကင်းကြနဲ့မင်းတို့မျောလင်းချက်မကင်းတဲ့အလ္လာဟ်ရာဟ်မတ်နဲ့မျောလင်းချက်ထားပြီးတော့မှပိုင်တဲ့အလုပ်ကိုအစ္စလာမ်ကရှရီယတ်ကခွင့်ပြုတဲ့အဲ့ဒီအတိုင်းတာဘောင်တဲကနေပဲအလုပ်လုပ်ရှရီယတ်ကအစ္စလာမ်ကခွင့်မပြုတဲ့ဟာအဲ့ဒါတွေကိုမင်းတို့မလုပ်ကြနဲ့အဲ့ဒါကိုရှောင်ပါအဲ့ဒါတွေကိုရှောင်ပါအစ္စလာမ်ရဲ့ပုံစံအတိုင်းမိမိတို့စီးပွားရေးတွေကိုလှုပ်လာလို့ရှိရင်ချမ်းသာအလ္လာဟ်ရှိမြတ်ကဒုနီယာမှာလည်းစိတ်ချမ်းသာအောင်ထားမယ်အာခရတ်မှာလည်းစိတ်ချမ်းသာအောင်လုပ်ဟာလာနဲ့ရှာလို့ရှိရင်စိတ်ချမ်းသာမှုကိုအလ္လာဟ်ကချီးမြှင့်လိုက်ဟာလာနဲ့မဆိုင်စိတ်ချမ်းသာမှုကကိုယ်ရမှာမဟုတ်ဘူးစိတ်ချမ်းသာမှုကိုယ်မှာရှိမှာမဟုတ်ဘူးဒါကြောင့်ဒီအတိုးကိုကျွန်တော်တို့ကလွတ်လိုက်ရမယ်အတိုးကိုလွတ်လိုက်အလ္လာဟ်ရှိမြတ်ကဘယ်လောက်ချစ်စရာကောင်းတဲ့ပုံစံနဲ့ကျွန်တော်တို့ကိုပြောတယ်လွတ်လိုက်တစ်ဖက်မှာအတိုးကိုမှလွတ်လို့ရှိရင်အလ္လာဟ်ကစစ်ကြင်ညာတယ်လို့ပြောတယ်အလ္လာဟ်ကစစ်ကြင်ညာတဲ့သူဘယ်တော့မှအောင်မြင်ဖို့မရှိဘူးဘယ်တော့မှအောင်မြင်မှာမဟုတ်ဘူးအဲကြောင့်စီးပွားရှာတဲ့အခါမှာဟာလာနီးနဲ့ကျွန်တော်တို့သူများကိုဘယ်လိုခေါင်းပုံဖြတ်မယ်အဲ့ဓာတွေကိုပဲကျွန်တော်တို့ကြည့်လို့မရHazrat Jarir ibn Abdullah Bajali radiyallahu ta'ala သူ့အကြောင်းလာHazrat Jarir ibn Abdullah Bajali radiyallahu ta'ala တို့တခင်ကစာပါတွေထဲမှာတိတ်ချောတဲ့စာပါတွေထဲမှာပါတယ်အရန်ချောတဲ့စာပြီးနှစ်ပါးရှိတယ်လို့ဆိုပြီးတော့ဆိုကြတယ်တပါးကတော့ Hazrat Dahya Kalbi radiyallahu ta'ala သူဘလောက်ချောလဲဆိုသူပုံစံနဲ့ Hazrat Jibril ကပြားသွားဖြစ်တမန်တော်ရှိကိုလာချောလွန်းလို့သူအပြင်ထွက်လို့ရှင်အားလုံးတအားကြည့်လွန်းလို့မျက်နာမှာသူမျက်နာကိုပါအုပ်ထားရတယ်လို့ဆိုနောက်တစ်ယောက်က Hazrat Jarir ibn Abdullah Bajali Hazrat Umar radiyallahu ta'ala ကသူ့ကို Yusuf hadil umma လို့ပြောတယ်ဒီ ummat ရဲ့ Yusuf ဆိုပြီးတော့မှ Hazrat Umar radiyallahu ta'ala ကပြောသူ့ကိုတမန်တော်မြတ် sallallahu alaihi wasallam ရှိမှသူအစ္စလာမ်ကိုလက်ခံတဲ့ချိန်ဘဲတုတ်တဲ့ချိန်တမန်တော်သူ့ကိုပြောတယ်မွတ်စလမန်တိုင်းနဲ့ပတ်သက်ပြီးတော့အကောင်းကိုမြင်ပါအကောင်းကိုလိုလားပါသူ့ကိုတမန်တော်မှားလိုက်အဲကြောင့်တသက်လုံးမွတ်စလမန်နဲ့ပတ်သက်ပြီးအကောင်းမြင်တယ်ဘယ်တော့မှမွတ်စလမန်ကိုမကောင်းအောင်သူမလုပ်ဘူးမွတ်စလမန်ကိုဒုက္ခရောက်အောင်သူမလုပ်ဘူးအဲကြောင့်သူ့ရဲ့အဖြစ်ပြက်တော်တော်နာမည်ကြီးတဲ့အဖြစ်ပြက်တစ်ခုကျွန်တော်တို့ကြားဘူးမယ်အဲဒါဂျရီဘင်အဗ်ဒူလာဘဂျလီရဇီအလ္လာဟူတအာလာတစ်ခေါက်မြင်းတစ်ကောင်ဝယ်တယ်ဝယ်တော့ဟိုဘက်ကရောင်းတဲ့သူကမြင်းကို300နဲ့ရောင်းတယ်သူကပြောတော့300ကောင်းတယ်ရတယ်သူဈေးတဲ့တော့ပြီးတော့သူစီးကြည့်တယ်စီးကြည့်တော့ပြောတော့မဟုတ်ဘူး300မဟုတ်ဒီမြင်းက400တန်တယ်400ပြန်နောက်တစ်ခေါက်ပြန်စီးတော့900 600 900 800အဲ့တော့သူ့ကိုပြောတယ်800နဲ့မင်းဒီမြင်းက800တန်တယ်800ပေးမယ်ဟိုဘက်ကလူကအံ့ဩတယ်ကျွန်တော်က300နဲ့တောင်ပေးဖို့အစင်သစ်ခမ ्या ကို800တောင်ခမ ्या ပေးတယ်ဘာဖြစ်လို့လဲHazrat Jarir ibn Abdullah Bajali radiyallahu ta'ala တို့တခင်ကပြောပြတယ်ငါ့ကိုတမန်တော်မြတ် sallallahu alaihi wasallam ရှိမှာဘယ်လောက်ခဲ့တဲ့အချိန်တော့တမန်တော်ပြောတယ်မွတ်စလမန်တိုင်းကိုနဲ့ပတ်သက်ပြီးအကောင်းမြင်ရမယ်အကောင်းလိုလားရမယ်အဲ့ဒါကြောင့်မင်းမြင်းကငါစီးကြည့်တာ300တန်တဲ့မြင်းမဟုတ်ဘူးမင်းမြင်းက400တန်တယ်လို့ငါပထမထင်တယ်ပြီးတော့ပြန်စီးကြည့်တာပြန်အဲ့လိုနဲ့နောက်ဆုံးမင်းမြင်းက800တန်တဲ့မြင်းဆိုပြီးအဲ့ဒါကြောင့်800ပေးတာအရှိကလူကအခုကျွန်တော်တို့လက်ရှိအနေထားနဲ့ပြန်ကြည့်ပြောင်းပြန်အရှိကလူကဘိုင်းနာတို့လာရောက်တယ်ပြုတ်တယ်ဆိုသူ့ကိုဘယ်လိုနင်းရမလဲဘယ်လိုလုပ်ရမလဲဘယ်လိုဈေးကိုဘာလုပ်ရမလဲအဲ့တော့အဲ့ဒါလေးတွေကျွန်တော်တို့ဒီအကျင့်တွေကိုဒါတွေကိုဖျောက်အစ္စလာမ်ကပြောတဲ့ပုံစံမျိုးနဲ့ကိုကလှုပ်ကိုရှာထားတဲ့စီးပွားရှာထားတဲ့တဲမှာလူတာတန်းတာအဲ့ဒါတွေကိုခုနပြောတယ်အတိုးကိုအလ္လာဟ်ကဖြတ်စည်းတယ်ဝယုရ်ဘီဆဒကာကိုဆဒကာကိုအလ္လာဟ်ကတိုးပေးတယ်ဟာဇရတ်အဘူဘကာဆစ်ဒီကရဇီအလ္လာဟူတအာလာတို့တခင်ရဲ့လက်ထက်မှာတစ်ခေါက်ကတ်ဆိုင်သွားတဲ့လူတွေတော်တော်ကိုဒုက္ခတွေရောက်စားဖို့မရှိတောက်ဖို့မရှိဒုက္ခတွေရောက်အဲ့ဒီခါမှာဟာဇရတ်ဥစမာနီဂနီရဇီအလ္လာဟူတအာလာတို့တခင်ရဲ့စီးပွားရေးမြင်းနေတဲ့မြင်း1000နဲ့ပစ္စည်းတွေစားစရာတောက်စရာဘာတွေအားလုံးရောက်လာတယ်မဒီနာမြို့ဒီမှာကုန်တယ်တွေပြေးကြပြီးတော့သူ့ကိုအမျက်ပေးတယ်ဒီထဲမှာအရင်ထဲမှာအမျက်ကျွန်တော်2ချက်ပေးမယ်ဟာဇတ်ဥစမန်ပြောတယ်ငါ့ကိုဒီထက်ပိုပြီးပေးထားတဲ့သူရှိတယ်သူတို့ကပြောတယ်4ချက်ပေးမယ်
အဲ့လိုတဖြည်းဖြည်းနဲ့တင်သွားတယ်နောက်ဆုံးသူတို့ပြောတယ်အများကြီးကမရနိုင်ဘယ်လိုလုပ်မလဲဘသူပေးထားတာလဲဟာဇတ်ဥစမန်ကိုပြောတယ်ဒီလောက်အများကြီးမင်းကိုဘသူပေးလဲဆိုတော့ဟာဇတ်ဥစမန်ဂနီရဇီအလ္လာဟူတအာလာတခင်ကမင်းရှင်ငါကိုအလ္လာဟ်ပေးထားမန်ဂျာဘီလ်ဟဆနာဖလာဟူအရှရူအမ်သာလီယာတခုမှ10စတကြက်ကို10စအမြတ်ပေးမယ်လို့အလ္လာဟ်ကပြောထားတယ်အဲ့ဒါကြောင့်ငါမပေးဘူးကွာဆိုပြီးဟာဇတ်ဥစမန်ဂနီရဇီအလ္လာဟူတအာလာကအဲ့ဒါဒီအားလုံးကိုမဒီနာမြို့မှာလှူလိုက်အဲ့ဒီနေ့ဟာဇတ်အဗ်ဒူလာဘ်ဘင်အဘာဇ်ရဇီအလ္လာဟူတအာလာနုမှာအိမ်မက်မတ်တဲ့တမန်တော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်တမန်တော်မြင်းစီးပြီးတော့တနေရာကိုအလျင်ဆလူနဲ့တမန်တော်သွားဟဲ့အဗ်ဒူလာဘ်ဘင်အဘာဇ်ကတမန်တော်ပြောတယ်တမန်တော်ကျွန်တော်မူလာကတ်လုပ်ချင်တယ်တမန်တော်နဲ့စကားနဲ့ပြောချင်တမန်တော်ပြောတယ်အချိန်မရှိဘူးငါမှာဒီနေ့ဘာဖြစ်လို့လဲဟိုဂျန်နတ်ရဲ့ဟူရ်နဲ့ဥစမန်ကိုအလ္လာဟ်ကနိကာလုပ်ပေးလိုက်တယ်ဥစမန်ရဲ့ကနေလှုပ်လိုက်တဲ့လှုပ်ရက်ကိုအလ္လာဟ်ဘလောက်နစ်သက်သွားလဲဆိုဂျန်နတ်ရဲ့ဟူရ်နဲ့သူ့ကိုနိကာလုပ်ပေးလိုက်တယ်အဲ့ဒီနိကာရဲ့ဝလီမာမှာအလ္လာဟ်ကဖရစ်တာတွေအားလုံးကောင်းကင်တမန်မလာအီကာတွေအားလုံးနဗီတွေအားလုံးကိုတတ်စေလို့အဲ့ဒီကိုငါသွားနေတယ်ဆိုပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလိုင်းဝါဆလမ်ကအမိန့်ရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဇကာတ်ပေးတာတော့ပေးတာပဲတကန်တာဇကာတ်ကိုပေးသူအဲ့လိုအပြင်ကျွန်တော်တို့ဒီဘက်ကနေထပ်ပြီးတော့မှကောင်းမှုတွေကိုကျွန်တော်တို့အခုလိုအပ်တဲ့ချိန်တွေမှာလှူတာတားတာတွေကိုကျွန်တော်တို့လုပ်ကြပါလို့အလောရှမြတ်သခင်ကျွန်တော်တို့ကိုသဘောပေါက်နားလည်ပြီးတော့မှအတိုးရဲ့အနိဋ္ဌာယုံစိုးကြိုးတွေဒါဒီထက်အများကြီးရှိသေးတယ်ဒီလောက်ကိုနည်းနည်းပါးပါးဒါခြုံပြီးတော့မှပြောပြအဲ့ဒါကြောင့်အတိုးနဲ့ပတ်သက်ပြီးအတိုးဆိုတာကတော့ဘာကိုခေါ်လဲအတိုးဆိုတာကကိုယ်လူတယောက်ကိုပတ်စံပေးပြီးတော့ဒီတယောက်ကိုပေးပြီးတော့တခုပေးပြီးအဲ့ဒီကနေပြီးတော့မှကိုယ်ပေးတဲ့ချိန်မှာတတ်မှတ်ပြီးတော့မှဒီပေးလိုက်တဲ့ပုံမှာဘလောက်ငါကိုပြန်ပြီးတော့ပေးရမယ်ဆိုဒီလောက်ရက်ပေါ့အဲ့ဒါအတိုးလို့ခေါ်တာကိုယ်တတ်မှတ်ပြီးတော့မှဘလောက်ပေးလိုက်တယ်ကိုယ်လူတယောက်ကိုပတ်စံပေးလိုက်တယ်ပတ်စံအလုပ်ထဲမှာဒီပတ်စံထည့်လိုက်တယ်9သိန်းထည့်လိုက်တယ်တစ်လကိုကျွန်တော်9000ပြန်ပေးအဲ့ဒါမျိုးတွေဒါတွေအားလုံးကဒါအတိုးထဲမှာပါတယ်ဒါကြောင့်အတိုးရဲ့အနိဋ္ဌာယုံတွေကအများကြီးဒါတွေကိုသဘောပေါက်နားလည်ပြီးတော့မှကျွန်တော်တို့ဒီပေါ်မှာအမလ်ကျင့်သုံးနိုင်တဲ့တောဖီကိုလောက်ရှိမဲ့သခင်ကျွန်တော်တို့အားလုံးကိုချီးမြှင့်ပေးသနာတော်မူပါစေဝါခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ်ဘီလ